điều thì bạn thì hiện nay giống như tại đi chụp video, à thà mình đó mình đồ nhìn đồ à, qua nhìn ấy, cái đi ăn được cái gì đấy, hàng phố à, không biết xem à, mình mà hiện nay giống như mà chỉ số là hiện nay giống như mình cái tấm ảnh hàng ngày video, hàng phố à, không biết xem theo cũng như mà, mình đang nghĩ cái cái đồ đấy là cái đấy, hàng phố à, chỉ sợ đồ như thế mà, chỉ đi nhà vừa vừa chỉ cái đấy chứ. ဒီတက်ကတူမှာတနေ့မှာမိမှာပဲ။ဟောင်ကိုရာခန္ဓာဆက်ရှိကနေခန္ဓာဆက်ပုံပုံမျိုးမန္တလေးရှိတက်ကတူနှစ်ပတ်နေမဲ့မဲ့တဲ့မှာစပြောရေးရတဲ့ကျောင်းဝင်ထဲမှာမဟုတ်ထားရခဲ့ဝတ္ထုတို့မှာမှောင်ယုံပုံနည်းပေါ်ပြခံရတဲ့စာမှုဖြစ်ပါတယ်။ဟောင်ကိုရာရှိဆက်တဲ့ပုံနည်းဇွန်လတော့ရှင်းဝအမှတ်ကြေးမှာပေါ်ပြခံရတယ်။တက်ငင်ချစ်ဝတ္ထုတို့နဲ့စာပြီးလောကကိုစတင်ရောက်ရှိခဲ့
ก็ไม่ได้ล่ะจ้ะแล้วก็จ๋าเลยเนาะนี่รู้สึกว่าเบหาก็ปูป้องเลยค่ะจ้ะเดี๋ยวพี่แม่ถ้าพี่จะดูบาได้ชิ้นเปาะเนาะอารมณ์ทุกอย่างเนี่ยทุกนิ้วเนี่ยทุกหน่ายเนี่ยทุกตาตาเราชิ้นเนี่ยเดี๋ยวเราก็หน่ายทีเลยเปาะตาดิแม่พี่ๆพี่ๆเนี่ยนี่ที่มาอันนี้จ้ะคือเสร็จๆๆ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 
င်ခဲ့လို့များတရားတော်ကနောက်ဝင်ကြည့်ပါမယ်။လေးခဲ့။ဆောင်းမပြင်းနိုင်တာအကျဆုံးလဲဆိုရင်ဩစတြေးလျအကျဆုံးမှာလို့ဒီမှာဖြစ်နေတယ်။နိုင်ငံမှာရုပ်ကြီးတဲ့ခလေးမွေး
ันดีอีจันตายาโบลูพารุงารุซาไม่ใช่เราเองเนี่ยมองเห็นกันมาเช็คกะนั่นเจ็บเพียงมาบอกจะมาส่วนนี้ทราบมีเยอะวันทุนยังไม่กูอ่ะมาเดียร์น้องมาเดียร์นี่มาเดียร์นี่ก็เช็คบอกเนาะเออไอ้เช่นเนี่ยทราบเลยยังไม่เจ็บคนนี้จ้าย่อจริงจังจะมาเดียร์เที่ยวมาบอกว่ายูดียูได้เลยจะมาเก่งเนาะยูได้จ้ามาลงมาเก่งเก่งละยูมีเนี่ยเราจะมาว่าเช่นเนี่ยด้วยลูกศิษย์ที่ตัวว่าจ้าเลยนะแล้วเช่นเนี่ยส่วนใหญ่กูพิโรจน์ยังยังเจ็บที่มีสีดำนะบอกเนาะแล้วจะมาจะมาหลุดจ้องมาเลยอะไรนั่นก็ยาวอ่ะแต่ถ้าก็ยาวจะมาไม่ทำพิโรจน์เป็นผู้หญิงก็ยาวย้อนเล่นจังเนี่ยย้อนนี่เนี่ยไม่เคยเจอเลยจ้าจำไม่ได้ทำไมเนาะเดี๋ยวมาเดียดมาลาเลยจำส่วนใหญ่น้องไม่ติดกันเนาะติดมาใจตัวติดเลยจะมาลูกยังไงรู้ง่ะเช็ดตัวย้อนเลยก็ยังไม่รู้สิเอร่าฮะยี่นั่นดูยังไงจะมาไม่ติดหรอไม่ติดหรอไอ้เพื่อนมาจะมาเดียดติงานสาวเลยนะยี่เด็กมันมีอยู่ย้อนทาร่ามาย้อนทาร่าเลยจะมาติดถ้ามันจะมาบ้านนี่ละไอ้สาวเลยต้องไปฝ่ายต้องแบ่งจะมาทำอะไรนะสเปนต้องกงยากาโกต้องกงที่ออกมองนะสเปนต้องกงยากาโกเปิดได้จะมาดูดูชิชิเกตตรงนั้นก่อนจะเนี่ยทำเนี่ยรูดูชิชิเนี่ยได้ยินเลยเสียงมาสบายจังเลย easy green stage ก่อนเนาะไอ้ easy green stage มาอยู่ได้ยินเลยอ่ะอยู่ที่นี่เลยเป็นเลยยากูไปสุดที่ได้ยินเลยจ้าเลเรขาจารอเตียลูจีเนี่ยแหละเนาะติดกองน่ะแกตะแกฟรีดอมอะเปียลูจีเนี่ยตะเนียนี่มาช่องเตียดีมีโหแอคชั่นคิกก็เลยถ้าว่าเนาะญาติบ้านสุชินเนี่ยมาโหคูดีคิดโหโปรเวท1มีนี่ไปแล้วนะคะนี่แหละขาจารอเอ้าซ้อมมิสเลยเอ้าคํานี้มีโหนี่ค่ะพี่ตัวมีโหโหเอ้ยไอ้เฉยมาเมงเลสีโหตัวลาพี่ก็จารอกิโลบาแม่มาน้องตาจองพอเนาะคราวนี้ย่อจักมาพอเนาะเออเมงเลสีโหมันเรียกลาเลยต้องบอกว่าเย็นบ้านกาลายทีนี้ลาเลยรู้ทีเนี่ยทีนี้ว่าตูมเหนียวเลยเหนียวแล้วรู้เหนียวเลยสิครับตั้งเลยสิครับเหนียวเหนียวผู้จ่าหลังติเหนียวรู้สิจะมารู้เหนียวเราดูติมาเสร็จสูงเราไม่เปียกที่เปียกเปียกยังมาที่เปียกต้องบอกสิยูตาเชิงอะไรที่เปียกติมาสูงเลยค่ะจ้ะจะมาบอกเหนียวเราไม่เหนียวที่ยังสั่งไม่เหนียวที่ยังสั่งหมดเลยก็กองซงเล่นเนี่ยก็ปั้นติเลยปั้นเลยโอ้อาจารย์เนี่ยติ้งผู้ชามาจม้าบ่ปั้นติเลยだแม่จม้าติเลยปั้นเลยซ้ําบ่ครบญาณนี้ปั้นจม้าเมียๆงาจม้าลูกนี่มาญาณนี้อยู่ในเนี่ยชื่อจม้าเมียๆอ่ะเปียวอ่ะมั้ยสมมุติเนาะญาณเนี่ยตัวเนี่ยป้องเปียวเลยก็มาจม้าลูกเองมาก็จม้าเนี่ยอภิหาซีบ้ายนี่น่ะจะจากว่าได้ค่ะแล้วนายเปลี่ยนพี่ว่าจม้าลูกชาบุญด้วยมวยเราเนาะเออเมียๆอ่ะแหละตัวเนี่ยตะไนตะไนอันนี้แหละအဲ့လိုလေဆိုပန်းနေဆိုင်ပြီးအဲ့ပန်းနေစီးရနေပါတော့ဆိုတော့ကျမရဲ့ညီမနှစ်ယောက်ရှိဆုံးဖက်ကြီးညာပါတဲ့ကျမကျမကတက်ပြတ်လာတယ်ကျမကျမရဲ့အထက်မှာနှစ်ယောက်ရှိတယ်ကျမရဲ့အောက်နှစ်ယောက်ရှိတယ်ဆိုတော့ကျမရဲ့ညီမနှစ်ယောက်ကဈေးလေးကိုညာနေပန်းနေလို့တွားရအောင်ကျမတို့မတက်သုံးခါဆိုရင်ထားရအောင်မိမရတော့ပေါ့နော်တတိယထားချင်တာညာလေးကအဲ့ချိန်မှာမပွင့်သေးဘူးအငုံလေးတွေရှိသေးတယ်ဒါပေမဲ့အဲ့ငုံကမိမရသိရင်ဘယ်ပန်းအငုံဟာပြီးလိုက်ပြီးရင်မင်းက6နာရီတော့ဆိုပွင့်ပြီเนี่ยติเออแล้วมันไม่อยากกันเลยพี่จม้าก็ไม่ติไม่ติก็งงๆคู่เองมั้ยกูคู่ได้แต่งงอ่ะเนี่ย6นาทีไม่ป่วยคือเนี่ยตะมี้รู้มาคู่เนี่ยเมเมคู่เป็นเนี่ยตะมี้รู้อ่ะติสรุปจม้าไอ้ปั้นติเนี่ยเรากูจ้วยดาเมจม้าติอ่ะสรุปน้ําบอกกูเนี่ยนี่แหละตะมี้ก็มีติเออแล้วเนี่ยไอ้ที่เนี่ยมาเปียได้มาป่ะได้ปั้นติเนี่ยเมื่อตะมี้รู้จม้ากูจิ้นสาจีป่ะจม้ารู้ปั้นติเนี่ยเฉยมาเนี่ยนี่มันนี่รู้จม้ารู้ว่ารอซีบ้ายเยอะอ่ะအဲ့တူဟာဘလိုကြီးနဲ့တင်မလဲလို့ကျွန်မတွေးကြည့်တော့တုံးကုန်းနော်ကျွန်တော်တနေ့တနေ့ကိုအပေါင်း90 80ပုံတရားပြရဲဆိုတော့ခတ်တော့တော့ပေါ့နော်သူကတော့တုံးကုန်းနဲ့တည်တာတုံးကုန်းဆိုတော့တညလုံးနော်သူကတုံးကုန်းစေတုံးကုန်းညကတော့တုံးကုန်းပြစ်အောင်မောင်းမလားတုံးကုန်းကိုဘလိုများတည်နေပါလဲတုံးကုန်းကိုကျွန်မဆိုတနေ့ကိုအပေါင်း90ညမတုံးကုန်းသူတုံးကုန်းဘယ်လိုလုပ်တည်လဲအပေါင်းမแต่ตัวนี้ก็เลยแต่จม้าด้วยอ่ะเนาะจม้ากระทั่งมาป้ายตีเนี่ยไม่เหี่ยวรู้ป่าวอันนี้ด้วยมันก็เลยเอ๊ะก็คืออัคคีเนี่ยดูไลฟ์เนาะทีนี้จะเสร็จเอ๊ะมาเลย
ုံမယူနဲ့ခါထက်ကြည့်လိုက်တယ်ဆိုတော့အဲ့လိုကြည့်ရင်တော့သုံးကုန်းကုန်းနဲ့တော့မှပြီးနိုင်တယ်ဘယ်လိုဖြစ်မှာပေါ့ဒါချစ်ချစ်ခက်တုန်းကမောင်ကမလာလို့ဒါကလေညီမနေနာမှာအခုချိန်ကြည့်ရောအဲ့ဒီဈေးလိုက်မှာတထွတ်တော်နေတယ်မှာရှိလို့မယ်လူလူတဲ့ချင်းအပြိုတဲ့ချင်းဒီကိကောဘာလေးကြောင်းသွားပြီလေပေါ့နော်ကြောင်းသွားပါလားဒီမှာဝေးနေတဲ့သူတွေကတော့ဒီခင်ကြောင်းမှာမကြောင်းတာတိမှာပေါ့ဒါပေမဲ့ဒီမှာဒီခင်နဲ့ရင်ခင်နဲ့ဘယ်လိုကြောင်းတယ်လဲဆိုတာအဲသိစေချင်တယ်လေနော်ဒီလည်းသိစေချင်တော့ဒီမှာအမြဲတစ်ခုတော့ပြင်မယ်ဘာလဲဆိုတော့ကျမတို့ရဲ့အလိုချစ်တဲ့ကာတူးဆရာ OPJ Flash ပေါ့နော်တိမှာပါကျမတို့မြန်မာနိုင်ငံမှာတော့အခုချိန် contemporary cartoonist တွေကမှာ OPJ ကထိဆုံးတာသူကตุ๊กอันนี้ล่ะเป็ดกองนี่เป็ดแลต่อเลยสตาร์ทเซลล์เป็ดต่อแล้วตัวจม้าเลยส่วนวัตถุทุกข์ก็ยีเลย6เนี่ยนะคุณเนี่ยเอายีอยู่อ่ะไอ้เรามากูပြောจังหวะนี้กูยีๆพอล่ะตัวการ์ตูนอ่ะตัวตะกั่วไม่กั่ว4กั่วแล้วพอตะแหน่งหน้าแล้วมาทีโหลตะแหน่งหน้าแล้วมา4กั่วไอ้กี่กั่วพี่ๆจม้าเราอันมาโหปอกมาที่มาเยอะจังแต่ไอ้ดูอยู่อยู่ในเคสอ่ะไอ้เคสอ่ะตัวการ์ตูนเนี่ยมาชี้ท่าอ่ะบลูเลยสรอกตะชู่เลยကြည့်ကြပါလေเนาะကာတွန်းမှာ၄ခွက်ပါလေပထမဆုံး၁ခွက်မှာအင်းရှင်ဖိုးကြီးပေါ့ဖိုးကြီးဆိုပေမဲ့လည်းအဲ့ဒီဖိုးကြီးဆိုတာပြောတာပြောရတယ်ကြတော့ဖိုးကြီးကတမားလို့ဆရာကြီးချုပ်ဦးလို့ပြောဖိုးကြီးဒါပေမဲ့အဲ့ဒီကအိုပီကျေးရေးထားတာနည်းနည်းဟွာဆရာကိုစင်းပေါ်တယ်ဟုတ်အဲ့ကိုလာရက်ကိုနောက်ကိုပြည့်ပြီးစိတ်မရှိလို့အဲ့မှာနာရီလေးရတယ်ပါတယ်နာရီနာရီဟာဘယ်နှနာရီကိုပြကိုနာညာကိုနာရောညာကိုနာမှာကိုရအင်းရှင်အဖေပေါ့နော်အဖေကတော့မှလက်ကိုအဲ့လိုပြည့်ပြီးတော့လမ်းလျှောက်နေတယ်သူဒီဘက်ကိုလမ်းကြည့်လိုက်တဲ့အခါကျတော့အဲ့ဒီဘက်မှာကျွန်တော်ဆိုဖာပေါ်မှာလူငယ်လေးတောင်နေလင်းကလေးတောင်နေညာဦးရထိုင်ကြပြီးတွတ်စကားပြောနေတာပေါ့နော်အဲ့ပုံစံလေးတတော်အပီကြည့်ရအတူအဲ့လိုလမ်းကြည့်ရတာတကွဲ့နော်နောက်တစ်ခွဲ့ကျတော့သူကဒီလိုလေလမ်းကြည့်နေတယ်အဲ့မှာဟိုလူများညောက်ကလည်းစကားပြောနေလို့မယ်တတတပြောနေလို့ပဲဒါပေမဲ့နိုင်လို့ပြလိုက်တဲ့ခါကျတော့ဆယ်နိုင်ဖြစ်နေတယ်ဆယ်နိုင်ဆိုတော့ तू ကပထမတော့ဒီတိုင်းပဲကြည့်နေတယ်ဆယ်နိုင်တက်နေလွန်လာပြီလို့ထင်မှာပေါ့နော်အဲ့ဒါနဲ့ तू ကလှမ်းပြီးတော့သူတို့တုံရင်ကနေပြန်ထတော့အခုထိမပြန်သေးဘူးလားတဲ့ကြာနေပြီတဲ့ဆိုတဲ့ခါကျတော့တိုင်းနောက်တစ်ခါပေါ့နော်တတိယတစ်ခွက်ရောက်တဲ့ခါကျတော့ဟုတ်ကဲ့ပြန်မမယ်ဆိုတဲ့အတန်လေးထွက်လာတယ်အချိန်မှဘလောက်ရှိလဲဆယ်နိုင်ခွဲပေါ့နော်ကိုရနေနေလေးကျင်တာနောက်ဆုံးတစ်ခွက်ကြတော့မှထပြန်သွားတဲ့သူကမင်းကလေးတော့ကြားလေးအိမ်ကိုမင်းကလေးကလာလေတာထပြန်သွားတာဆယ်မိုင်ခွဲလို့ဟုတ်ခဲ့ပါဆိုပြီးထပြန်သွားတဲ့သူကမင်းကလေးဆိုတော့ဒါကျမတို့အခုချိန်မှာပေါ့နော်ကော်ပီတရဒီကတ်တုန်းတစ်ခွက်နဲ့ကျမတို့ရဲ့အပြိုလူမျိုးလက်ချင်းကိစ္စကိုကြားပြီးလည်းလို့ကျမတို့တော့စပယ်သုံးခုကိစ္စဒါဟုတ်ပြီလို့ဒီမှာစပယ်ပန်းလို့တော့နော်ဒီမှာတော့ပေါ်တင်မယ်တောင်းတောင်းနဲ့ဘူးကက်ကက်စကားပြောနေတယ်ဆိုပါတခုလည်းမနေရထိုင်တာနော်အဲ့တော့ဒီခက်ကတော့ပို့ပြီးတော့ညံ့လာတာဘူးချင်းခက်ကအဲ့လိုပို့ဘူးစပယ်သုံးခုညလာကုန်သုံးခုပြည့်အောင်မမလားဘသူစီတယ်နည်းနည်းခံစားရတယ်နော်အဲ့တော့ကျမတင်တယ်နားကျင်မှုလေးပါလိမ့်မယ်နောက်တစ်ခါကပြန်တော့မင်းရှင်မင်းညိုစင်လူလင်ပြန်တော့ပြန်တော့ကောင်းစင်ကလူရင်ပြန်ချင်းတယ်ဘယ်ခက်ကလဲဆိုတော့ကျွန်မမသိဘူးကျွန်မခုချိန်ဒီမှတ်မိတယ်အဲ့လိုဆိုတာပြန်တော့မင်းရှင်ဘင်းညိုစင်လူရင်ပြန်တော့အခုမှတော့လာမနေနဲ့တော့ဆက်အတိတ်ပဲလားသိနော်စပယ်တုံးကုန်ရတော့ပုံတုံးကုန်ပြအောင်မောင်းလိုက်အခုချိန်ကျမတော့လာနေနဲ့တော့ပြန်တော့မင်းရှင်ဘင်းညိုစင်လူရင်ပြန်တော့ဒါတာတဲ့ဘိုက်ပေါ့နော်နောက်တစ်ပိုက်ကျတော့စပါးတုံးကြီးညကနေ၃တင်းပြည့်အောင်လာလာပြန်တော့မြင်းရှင်ရင်းညိုစင်လူလင်ပြန်တော့စပါး၃တင်းဒီခက်ကလေးသိမှာပေါ့စပါးကိုဘယ်လိုနင်းရလဲဆိုတာเนาะကျမငယ်ငယ်တုန်းကအုံးဆောင်ဆက်နေကြမှာနေခဲ့ဦးပြီစပါးအများကြီးထက်နာမည်ကြီးပါတယ်အစပါးနင်းတယ်ဆိုတာဖြာလူမျိုးဖြာအကျန့်ရန်လို့ကျမကပြောကြတယ်အဲ့ရန်ကြီးကိုတလင်းပြင်းတလင်းဆိုတာလေပြောင်းညာဆိုဒီကအော်ဖီဒလန်းနေနော်ဒီမှာဒီမှာလည်းအောင်းနေတာနော်အဲ့ပေါ်မှာချာလေးရိုင်းလေးပေါ့ရိုင်းကပို့ပြီးတော့ဈေးပို့ပဲဈေးသက်တာလေပြီးတော့နည်းနည်းပို့ကြမ်းနေအဲ့ပေါ်မှာစပါးလေးပို့လိုက်တာနော်ပို့ပြီးတော့အဲ့စပါးလေးကိုကျွန်တော်ကနင်းရတာ
ခြေတော့နိုင်နေရလားအဲ့လိုနင်းတဲ့အခါမှာစမားမှာကတ်နေတဲ့မာရွက်လေးနင်းလို့ဒါမှမဟုတ်အမြင်လေးလို့စမားအမြင်လေးနေရှိတယ်အဲ့စမားရဲ့အမြင်လေးကထိတ်ထားလေးကသိဆူးရတယ်ကျမတို့စမားကိုဒီလိုကန်တဲ့အခါစမားလေးပုတ်ခဲ့ဦးတယ်နင်းငယ်တော့ကစမားပုတ်လို့ရှိရင်တုံးကြီးပေါ့တတုံးကြီးတုံးကိုအောက်မှာအဲတတော်လေးကြီးကြီးလေးအဲ့တတုံးကြီးကိုထားပြီးတော့စမားအစီလေးကိုကျမတို့ယူယူပြီးတော့ပုတ်ယူလိုက်ပုတ်လိုက်တော့အဲ့မှာစမားစိတ်ကြီးကကျွေးကျွေးထွက်တယ်အဲ့ကျွေးပြီးတဲ့စမားပုံမှာယူပြီးတော့နင်းတာအဲ့လိုနင်းတဲ့အခါကျတော့စမားမှာကတ်နေတော့အကြမ်းလေးတွေပုံကပြေသွားတာပေါ့နော်အဲ့တော့ဒီလိုစမားကိုတုံးတင်းနင်းတာဟုတ်ပြီစမားနင်းတာလေဒီလိုပဲကျမထင်တယ်စမားတုံးတင်းကျမတို့နင်းလိုက်ရင်မောင်မက9ရောက်ဆိုလို့ရှိရင်တန်းလောင်ကြောင်စမားတင်းမောင်တော်တော်5တင်းတော့တော့ရတယ်ဒါပေမဲ့ဒီတင်းရမျိုးသမီးလေးကတုံးတင်းကိုဖြည်းဖြည်းလေးနင်းနေမှာပေါ့အဲ့ပန်းကတုံးကောင်းကတုံးကုန်းပြီးသွားတယ်ပန်းတုံးကုန်းပြည့်အောင်မောင်ကမလာဘူးမလာတော့အိမ်ထဲလည်းမဝင်ချင်ဘူးအိမ်ထဲမဝင်စဘာတုံးလေးကအိမ်ထဲမှာနင်းရတာမဟုတ်ဘူး။အင်းရှိတလင်းပြင်ပါလေ။အင်းရှိတလင်းပြင်ဆိုတော့ရှေ့လေးမှာလမ်းလေးရှိပါလိမ့်မယ်။အဲ့လမ်းလေးကနေပြီးတော့လာတဲ့ဒါမဲ့သူညော်တော့အင်းရှိကအကောင်းဆုံးပေါ့နော်။အကောင်းဆုံးဒါလေးကလည်းတာသာနဲ့အမေသမီးစဘာလေးနင်းနေတယ်။အမားတော့စဘာနဲ့ကျင်လို့ပေါ့ချစ်သူညော်တာညော်တာလမ်းမထိတ်ကနေလာရင်အမေနိုင်ပါ့။ဒါပေမဲ့လည်းဒီတိုင်းညော်လို့မကောင်းဘူးလေ။အိမ်ကြီးဘိမလို့အိမ်ကြီးချွေပြေးလို့ညားတယ်နော်။အဲ့တော့စဘာလေးကလေးနင်းတယ်တုံးတင်းပြစ်သွားတဲ့တရားမောင်မလာမောင်မလာတဲ့ခါကျတော့သူကစိတ်ထဲမှာနည်းနည်းလေးခံတာပြန်တော့မင်းရှင်မင်းညိုစင်လူလေးပြန်တော့ပြန်တော့လေနောက်တစ်ခါစဘာနင်းတော့လည်းမောင်မလာတဲ့ခါကျတော့နောက်ထပ်ကဘာထပ်လို့လဲဆိုတော့ဆောင်းနေဆိုလို့ရှိရင်ကျွန်တော်တို့ကမိလိုရတဲ့မျိုးကြီးရှင်အဲ့ဒီမျိုးကအများအပြားတော့ကျွန်တော်တို့ကျင်းတဲ့အကြောင်းကုန်းဆောင်ဘက်ကတော့မိဖို့ကိုထင်းမင်းပေါ့နော်ထင်းမင်းထင်းစားလဲထင်းအကောင်းဆောင်မဟုတ်ပါဘူးထင်းချောက်လေးတွေပေါ့ပြင်ကန်းလေးကထင်းလေးတွေပါလိမ့်မယ်ကောက်ပြီးတော့အဲ့ချောက်လေးကိုနေဘူးလားမနေ့ကနေဘူးလားညတိုင်းပြန်ရုပ်ပေါ့ဒါမှမဟုတ်လဲအိုးလက်ရှိတဲ့ကအိုးလက်ကလေးတွေပေါ့နော်အဲ့ဒါလေးနေဘူးလားအိုးလက်ကိုခွဲခွဲပြီးတော့စိတ်စိတ်ပေါ်မှာဆိုတော့ဒီနေ့6ခုရတာပေါ့အဲ့ဒါလေးကိုပြန်ပြီးတော့ညနေဆိုလို့ရှိရင်သင်ကြမှာဆိုပြန်ပေးညကြတော့အဲ့ဒါလေးနေမင်းလိုရတယ်ကျွန်တော်စီမှာဆောင်းနေစင်ထမ်းမြင့်ကပင်ရဲ့နော်ခန်းတွေကအရစ်ပေါ့နော်အဲ့ဒါလိုမျိုးပုံစားတယ်အဲ့တော့အညာဒေသတွေမှာမိလို့ရဲ့အခါမှာတချို့ကပေါ့ဆံပေါ်တဲ့နေရာစဘာပေါ်တဲ့နေရာဆိုလို့ရှိရင်စဘာဆက်ကနေပြရတာတဲ့ခွဲခွဲချမ်းပေါ့နော်စဘခွန်လေးအဲ့စဘခွန်လေးကိုခွဲမင်းပေါ့အဲ့ဒါလေးနေတဲ့ငွေငွေခွဲမင်းဆိုတာအလုံးဝနေတယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းတော့အဲ့ခွဲမင်းလေးကိုညတူတူတူရှာလွတ်ပြီးရတာတော့ဒီလေးဆိုတာပေါ့အဲ့တော့ညတူတူတကောင်ရအောင်လို့ရှိအောင်နော်ခွဲမင်းသုံးပုံညပါပုံသုံးပုံပြည့်အောင်မောင်းမလာပြန်တော့ပြင်းရှင်ပြင်းရုံစေလူလေးပြန်တော့ပြန်တော့ပြင်းပြောတာပြောတာအဲ့ဒီခေတ်ကမင်းပြင်းပြီးပြောချာနော်ဒါတော့အချင်းနဲ့ပတ်သက်လို့ပြောတာပေါ့နော်ဒါမဲ့လည်းတဖြည်းဖြည်းနဲ့အရွယ်ရောက်လာတဲ့အခါကျတော့မကျမဆိုလို့ရှိရင်လည်းဒီခွဲမင်းနဲ့တော့မပြောတော့ဘူးနော်ကျမပြောတာနောက်တည်းပေါ့နော်နောက်တည်းကတော့လေကျွန်ညိုရဲ့ဝတ္ထုလေးနဲ့ပြောတာเนาะကျွန်ညိုရဲ့ဝတ္ထုလေးဖတ်ပြီးပါပါတိတ်ကောင်းတာပဲလက်ပဲလင်္ကာတိပတ်ချက်တူများများကြီးပါတယ်ပြောပြောကျွန်မလင်္ကာတိပတ်ချက်တူလဲကျွန်မရဲ့အဲကျွန်မရဲ့စံဇက်ကောင်ကျွန်မရှာလို့ပြည့်ရာမမင်းသားရာမမင်းသားကိုကျွန်မမကြိုက်ဘူးရှင်နေနာစိတ်တိတ်တိတ်နဲ့စဉ်းစားကြည့်ပါဦးအစိမ့်အောင်မျက်နှာနဲ့ကျွန်မအစိမ့်ဆိုတိတ်မုံတာရမမင်းသားအစိမ့်အောင်နဲ့ကျွန်မမကြိုက်တော့နောက်လက္ခဏာကျတော့လေရွှေရောင်မျက်နှာကျွန်မရွှေချစ်ပါတယ်ရွှေချစ်တယ်ဒါပေမဲ့လည်းမျက်နှာမှာရွှေရောင်ရဲ့တော့ကျွန်မတွေးကြည့်လို့များအဲ့ဒါကြီးလေးကြလေ90လုံးညင်နာများလိုက်တာခေါင်းတစ်လုံးနဲ့တော့ယောက်ျားလေးမျက်နှာများနေ90လုံးဆိုတော့ဘာလို့မိမလိုက်လို့ပြီးပါ့မလဲကြတော့ပေါ်တီလာကလည်းလေးအတင်ခံပြီးတော့ဒီလေးတင်ပြီးတော့ရရဲ့သူသူ့မှာသူ့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်မှာမရှိဘူး။သူကသူယူရမယ့်ယောက်ျားကိုသူယူလို့ရတယ်။ဒီလေးတင်တဲ့လူကလည်းအောင်သွားတဲ့သူကိုယူရမှာ။ဟာမိမအခုကြီးတော်တော်ဆုံးရှုံးနေတယ်။ကြိုက်ဘူး။ကြိုက်ဘူး။ဒါတော့မှနော်သူကံကောင်းလို့ရမကယ်လိုက်လို့နော်။ဆရာပြောပါလိမ့်မယ်။ဆရာရမဆက်ကိုပြောလိမ့်မယ်။ဆိုတော့ဒီလောက်လေးနဲ့ပဲကျမမကြိုက်ဘူးဆိုတာပြောကြတယ်။ကြိုက်တော့ဒါနဲ့ကျွန်မအစရဝတ္ထုတွေကဘသူ့ကိုကြိုက်လဲဆိုတော့နှင်းကင်ပြာချစ်တဲ့တရေကောင်းဆောင်ဆဲဝတ္ထုတွေကနှင်းကင်ပြာတင်းချစ်တယ်။နောက်နှင်းကင်ပြာကိုမှကျွန်မမိမလို့နှင်းကင်ပြာချစ်တယ်လို့မထင်နဲ့။မတ်တန်လုံးဆိုတဲ့လက်ကုံးအိမ်ကိုလေ
ကျမကချစ်အဲ့မောင်နှံပေါ့အဲ့မောင်နှံကျွန်တော်ချစ်ပြီးတော့ကျမတို့ကအဲ့လိုမျိုးဆရာရဲ့ဇက်ကောင်ကြီးနဲ့ကျမတို့ကလွမ်းနာပေါ့နော်ဆရာဇက်ကောင်ကြီးနဲ့လွမ်းနေမောင်စေဝင်းဘလီကောရဲ့ကြားလေးနဲ့လွမ်းနေခဏခဏကျမမောင်စေဝင်းဘလီကောရဲ့ကြားဆိုဘူးကအခုတော့အချိန်နောက်ကြာမှာဆိုလို့ဆိုတော့ဘူးနော်ဆိုပြီးပြီတော့လည်းသဘောထားလိုက်ပါတော့ကျမအမြဲအလို့ရဆရာမောင်စေဝင်းတော်မြတ်ဘူးနော်ကျွန်မဆက်ပြန်ပြင်ရတာ။ဒါကမှမဟုတ်ကျွန်တော်ပြောပြပါအဲ့ဒီပတ်ကလေးမေ့လို့ဆိုကျွန်မပြောပြတာ။အဲ့လောက်ထိအောင်ပြည့်ရပြရင်လည်းကျွန်မတို့လွမ်းတာညော်တာပေါ့နော်။ဒါလည်းမကောင်းဘူးရှင်းရှင်းပြတော့ကရတုတွေဟာလို့ကျွန်မတို့စာပတ်တဲ့အခါကျတော့စာဖတ်ရင်းကနေတော့မှတ်စုလေကျွန်မတို့က common book သာရှိတယ်။ဘာပဲဖြစ်ဖြစ်အဲ့ဒီမှာကိုပြောမှတ်တာ။အဲ့မှတ်စုကကျွန်မတို့အပြစ်နဲ့ရှင်အောင်ရင်ရတုလေးဓာတ်တွေရရဲ့ရေးတော့ရတုများကြည်ကြရဲ့ဝါတာပါလေးတဲ့လက်ဝဲတုံတရာပါလေးတဲ့ကိုနဲ့မဆိုင်ဘူးနော်လက်ဝဲတုံတရာဒါပေမဲ့လည်းမဲစာတောင်တီစီတွေ့တွေ့တိမြေရေဝန်းပြီးနိုင်တော်စီကရွှေပြည်ကိုသာတရှာတော့နေရွှေပြည်ရွှေပြည်ဆိုတာကျမတို့ကတော့ဒါဒီရောက်မှဒါကိုမန္တလေးမှာရွှေပြည်လေကျမကျတော့ရှင်နန်းချောင်းကနေပြီးတော့မန္တလေးမှာတောင်းသွားတက်တဲ့ခါကျရှင်နန်းချောင်းကရွှေပြည်ပေါ့နော်တော့အဲအဲ့လိုမျိုးဆိုတော့ကျမတို့ရှင်းတယ်ခင်ဗျာလေးပေါ့တကယ်ကျမခြံကုလို့ခြံတဲ့ကမှာတတိယနေကြတယ်တော်ရှိတယ်အစားဆုံးမရပါဘူးရတုစားပြည့်ရတဲ့အချိန်အရှင်ကြီးနေနော်အရှင်ကြီးဆိုတော့ဒါပေမဲ့ကျမသတိရတာလေးကဒီလွမ်းအောင်ပြောတာပါညော်တယ်ကလေးလေးပါတာကျမလည်းဘာလို့လဲမသိပြန်လဲလွမ်းနေခါခါတတင်တင်ဝင်ပါလို့နေလဲဆိုတာလွမ်းနေလားလို့တကယ်ချင်းမျိုးဖြစ်ပြီးအလွမ်းကြဘယ်လိုရှိလဲဆိုတော့တကယ်တော့ဘယ်သူမှမရှိဘူးမရှိလဲလွမ်းတာပဲညော်တယ်မိုးလေးအေးအေးလေးနဲ့ဒါမှမဟုတ်နှင်းလေးတွေကြပြီဆိုလို့ရှိရင်ကျွန်မညော်ပြီဘယ်ညော်မှလည်းမပြီးအထောင်ရှိပေါက်ခတ်ပြီးညော်တာတကယ်ကိုကျွန်မကအဲ့ဒီအချိန်တုန်းကညော်ပြတာတကယ်ကိုမရှိဘူးမရှိပေမဲ့ခင်ဗျားလေးကလူတွေကိုကျွန်မအကုန်လုံးလိုက်ပြီးညော်တယ်လေဒီကဲမှာဒါလေးကိုအစားဆုံးမရဘူးကျွန်မဒါလေးပဲရညော်ရှာညော်ကြည့်ညော်လိုက်တယ်ညော်လို့ဒီကောင်ရှာနေတာညော်ရှာညော်ကြည့်မျက်ရည်အတိမျက်ရည်အတိဆိုတော့ကျမရဲ့ညရဲ့ဟာတခုလုံးမျက်နှာတခုလုံးမရွှဲပြီပေါ့နော်ညရဲ့အတိမချိညိုးပြင်းမချိပါဘူးညောညိုးလိုက်တာမှပြင်းပြင်းထန်ထန်ညိုးတာမချိညိုးပြင်းဆွေဆိုးမင်းကြောင့်ဆွေဆိုးမင်းဆိုတာဆိုးမင်းဆက်ကောင်းလေးကိုပြောတာမဟုတ်ဘူးကျမမှာတကယ်ရကြောက်ရှည်ဆိုးမင်းနဲ့ဒီကဗျာကိုရစ်တန်းကြတယ်ကျမတို့ရတီးရတယ်ကျမလည်းလူတွေကဟိုတဲ့လူကြောင့်လေဒီတီးဆွေဆိုးမင်းอ่ะဆောက်ကပြောတယ်မင်းလိုစင်လိုပဲပေါ့เนาะကြားတွေကနေပြီးတော့ဟိုကိုမျိုးပြီးတော့တင်စားလိုက်တာเนาะဆွေဆိုးမင်းကိုကိုဆိုးရဲ့မင်းကျွန်မကိုဆိုးနိုင်ပါ့မင်းမင်းဆိုတာလေဟိုမင်းမဟုတ်ဘူးမင်းဆိုတာမကောင်းဘူးဒါပေမဲ့ဒီဟာတော့ဟုတ်ပြီဆွေဆိုးမင်းဟာမချူပြုတ်ပြင်းဆွေဆိုးမင်းကြောင့်မိုးကျွင်းနှင်းသည့်စဉ်းစားကြပါမိုးကကျွင်းသွားတယ်မိုးကုန်ပါတယ်ဒါမဲ့လေကြံသေးတယ်မိုးလေးနည်းနည်းလေးကြံသေးတယ်နှင်းကရောက်လာပြီနှင်းပြီးနှင်းကပါဝင်တတ်အောင်မိုးနှင်းလေးကတဲတဲမဲမဲပြင်းနေကြမချိညှိုးပြင်းဆွေဆိုးမင်းကြောင့်မိုးကျွင်းနှင်းပြီးရောက်လေဖြင်းမိုးလေရောက်လေဆောင်းလေးဆိုလို့ရှိရင်ကျွန်တော်ဒီမှာနေကမှာရောက်လေရောက်ပြန်လေလို့ခေါ်တယ်လေရောက်လေကတိုက်လိုက်တဲ့အခါကျတော့မဲ့ကြီးချမ်းစွာကျွန်မကြောက်တယ်ဆိုချမ်းပါတယ်မောင်းနဲ့နော်အဲ့တော့လွမ်းဖို့တာလွမ်းဖို့ကိုကျွန်မတနေပါတယ်အဲ့လွမ်းဖို့ကဘာလို့လဲဆိုတော့ကျွန်မလည်းမသိဘူးဖြစ်ဆက်ပြီးတော့မဖတ်တဲ့အတွက်နော်မချိညှိုးပြင်းစေဆိုးမင်းကြောင့်မင်းကြီးချမ်းစွာလွမ်းဖို့တာကျွန်မကိုပြောခဲ့တာကြပါလေးတွေလည်းပြောတယ်ဒါကတော့ကိုရေးကိုတာပြောနေပေါ့နော်ဒါပေမဲ့လည်းအသက်နည်းနည်းလေးကြီးတာတော့ကျွန်မတို့ညော်တာလေးဟာတိတိကျကျပုံပြီးတော့ပုံမြင့်လာတယ်နေရတာလေစကြာမှာမပြောဘူးငယ်ငယ်တုန်းကဆိုရင်တခုခုဆိုရင်ကျမတို့ပြောတယ်ဘာလဲပြရပြောတယ်ဥမာ US ကိုကျမရောက်တော့1998 69ဆက်ရောက်တာဟာကြည့်လိုက်တဲ့အခါမှာလေကျမတို့ကအဲ့ဒီမှာမန်းလို့ပြောသွားတာတက်လှန်တာပဲမန်းလို့ပြောတာလေသူခံစားရတဲ့အတိုင်းကျမနဲ့တိတ်တူတာပဲပြင်းကိုပြင်းရင်းကလည်းပြင်ပောက်ကိုပြင်ထွက်လိုက်တဲ့အခါမှာစစ်ချင်းမှာဘာလို့မသိဘူးပြင်းရင်းတော့ကြောက်နေရတာကိုကျမလည်းတိတ်တိတ်ကလေးပို့လာတာနော်အခုတော့ပြောရင်တော့ဖြစ်အမှားတော့ကျမတို့ပြန်ရလဲဖမ်းခံမှာတော့ဟုတ်တော့ပါဘူးเนาะဖမ်းတော့ပါဘူးမှာမကြတော့အမားကိုကြတော့လူလူကြီး plus in was တော့အလုံးကတည်တယ်เนาะအလုံးကနာမည်လေးပို့ကြတယ်
อ๋อดูนี่เอวานูนี่กูอากาศเอวานเนี่ยเว้ยเลยเว้ยเลยสาธิตเอวานเลยอ่ะบอกว่านำเนื้อนูนี่เนี่ยด้วยไปแล้วติดมือสิล่ะจังหวะที่เนี่ยโดนๆสามารถพัดได้ไม่ติดมือเนาะติดเลยสุกเลยอ่ะรอป่าวนูนี่เอวานเนี่ยปริตัดไม่รู้ล่ะนี่ยิ้มสุดเจ๋งหมดเลยก้าวจังหวะจะบอกไม่ติดมือสิจังหวะเต็มเต็มเว้ยเต็มเว้ยสิจิ้มหัวไปติดป่ะไม่รู้สาธิตอ่ะยินดีจ้าจังหวะให้ดูเลยเว้ยสาวไปเลยမမမလည်းနေနေစောရစောပါဘောနော်ကိုဆက်ကိုဆက်ကိုဆက်ကိုမမရရအောက်တိုဘာ10ရက်အောက်တိုဘာ10ရက်မှာကျွန်တော်ထွက်လာတဲ့အခါကျပိုရောက်တော့ကျတော့လေအောက်တိုဘာ10ရက်နေ့ဟာကျွန်မပြောလိုက်တာတရက်ရတယ်ရောနော်မြန်မာနိုင်ငံကနေအောက်တိုဘာ10ရက်ကျွန်မထွက်တယ်တော်တော်လေးနဲ့မှကိုကြည့်လိုက်တာဘောနော်ဒီနေ့မှကြည့်လိုက်တော့မြန်မာနိုင်ငံကနေတော့တင်းတင်းနဲ့ထွက်တယ်အောက်တိုဘာ10ရက်မနေ့9နာရီစက္ကန့်လေးအာအဆိုလေးလော့စ်အန်ဂျလစ်ကိုပြန်ချင်ရောက်တယ်တို့ပါဆယ်ရဲ့ဟာကြည်စမ်းလေရင်ခရင်ဟာဘယ်လောက်များကမာယူထုတ်ထားလဲဒီဆယ်ရဲ့မှာလက်တာဆယ်ရဲ့မှာလည်းရတယ်ဒါတော့ငါမနဲ့နော်ဟာအော်ကြာလေးအစက်ကဘယ်လောက်မနှုတ်နဲ့များပြတ်တယ်အရောက်တော့အော်အဲ့ဒီရှောက်တဲ့အချိန်လုံးကကျမလည်းဝေစားနေတယ်အာမင်းတို့ပြောပြရတယ်လေကောင်လေကောင်အဲ့ကျမတော့ကျမပြရတယ်ပါစာကျမကအားလုံးအပေါ်ပါကျမကဆရာဝန်အဲ့ဒီချိန်မှာဆရာဝန်ကိုမန်းသူကထားရတော့နော်အဲဝဲရတဲ့သူတယောက်ကိုယောမေဆိုရင်တပေါင်းလေးတော့ပါလေဟုတ်တပေါင်းလေးအဲတပေါင်းလေးတော့အခုချိန်ကတပေါင်းလေးပဲကျမတို့ကျတော့ကဟိုကရကညလနေအောင်ညလနေလိုက်တော့ပေါ့နေရနေနေနေရနေနေနေရနေနေကျွန်တော်စထုတ်ပြတဲ့နေ့က93 93မှာဂျပန်ကိုသွားဖို့စီစဉ်နေတယ်အဲ့ချိန်တုန်းကကျွန်တော်တို့ရောရမှာဆရာတို့ဖြစ်တဲ့အတွက်ရောရမှာ3000နဲ့အဲ့လုံက3000နဲ့မနေဘူးတော့မနေပါဘူးအကျွန်မနေနှစ်ရောတာပေါ့နှစ်ရောရောမယ်ရောမယ်တင်လိုက်တယ်တင်ပြီးတဲ့အခါကျတော့မှာ passport ကကျတယ်ကျွန်မနာမည်နဲ့တင်တယ်ကျွန်တော်ဘာကြီးအဲ့ချိန်တုန်းကလေ passport ကရောမှာလေဘာကြီးလည်းကနာမည်လေးစီးရင်းလေးနဲ့အိုးအကင်းကြပြီတင်တယ်ဟုတ်တာဟမ်ကျမပြနေတာဟုတ်တာလို့ကြပြီဆိုတော့အဲ့ဒီဥစ္စာကိုကြည့်ပြီးလည်းတော့တကယ်တော့ကျမကြော်အောင်3000ကြော်ရမယ်ဒါပေမဲ့အဲ့ဒီအချိန်မှာကျမရဲ့ဆုံးဖြတ်ချက်တွေကအဲ့လိုကဟောကျပါမှာသွားမယ်ခဏလိုက်သွားမယ်လိုက်သွားမယ်ဆိုတော့ဘယ်သူလဲတော့မမေးဘူးနော်ဟမ်မယ်လေနောက်ပိုင်းကျ6လောက်တနည်းလောက်ကြာတော့ကျမလည်းမလိုက်ချင်တော့ဘူးကွာကျမမြန်မာနိုင်ငံမှာကျမကစားလေးစရာမြန်မာနိုင်ငံမှာပဲနေအောင်လိုက်သွားတော့ဘူးဆိုတော့အဲ့မှာ3000ကျမတော့မရောတော့ကိုကဘွားအချိန်မှာဖူးထိုက်ချက်မှားလိုက်တာလို့ကိုယူခဲ့တာငောင်းလိုက်ဘူးပေါ့နော်မြန်မာနိုင်ငံမှာပဲနေတယ်ဒါပေမဲ့ဘဲကြတော့မှဒီဆုံးဖြတ်ချက်မှားတယ်ဆိုတာသိတယ်ဆိုတော့အဲ့69ရောက်တဲ့အခါကျမတော့သိတာ69ကျတော့3000မဟုတ်တော့ငါးတိတ်တော့အဲ့လိုကကျမရောလိုက်လို့ရှိရင်ကျမ3000ပဲရောတာခါအခုကျငါးတိတ်ဆိုတော့ငါးတိတ်ကျတော့လည်းများတယ်ပြီတော့နော်ညာပြီတော့အင်းမရောချင်ဘူးကြောချင်လို့ကဲထားပါတော့လေကြောလိုက်ပါတကယ်ချင်းညာဝင်ကြောလိုက်ကြောလိုက်ပါ Okay အဲ့ဒါဆိုရှင်ရောမယ်ဒါပေမဲ့လေကျမအဲ့ဆေးကောက်စီရောပြီးသွားတဲ့ခါကျတော့ကျမကိုရောခွင့်မပေးဘူးကျမအသက်က50မပြည့်သေးဘူးအဲ့ချိန်လုံးကတော့ဘာချစ်မှလဲကျမတက်38လောက်ပေါ့နော်အဲ့တော့မှရောခွင့်မပေးဘူးဆိုတော့ကျမပြန်လာခဲ့ရပြန်လာပြီးတော့အဲ့မှာကျမပွဲစားကိုလည်းပတ်လာတာပွဲစားကိုလုပ်ခိုင်းတော့ပွဲစားကျမကို block တောင်းဒေါ်လာ900တောင်းပါနဲ့ဒေါ်လာ900အဲ့တော့အားကိစ္စမရှိဘူးကျမဟို9သိန်းလဲကျော်ရမှာကိုကစကြရရလေ9သိန်းတော့အကုန်ခံတယ်အမေရိကဆိုတော့နိုင်ငံကြီးကိုကျမရောက်ရတော့ရောက်ရမယ်ဖြစ်တဲ့အတွက်9သိန်းတော့အကုန်ခံတဲ့နေပေါ့နော်69လုံးက9သိန်းဆိုတာမနည်းပါဘူးကျမဝတ္ထုရေးလာမှာဘယ်လောက်မှမမရောက်လေဒါပေမဲ့သွားမယ်ပေါ့အဲ့တော့ YouTube ကိုမပေးရတဲ့အတွက်လို့တော့ဒီကိုပေးလိုက်မယ်ဒါပေမဲ့သူကလည်းကျမကိုအဲ့လိုမန်းကိုပဲမလေးတစ်ပေါက်ကျမလွတ်တာပေးလိုက်ဘာမှမလုပ်ဘူးတင်တင်ဝင်နာမည်နဲ့အောက်ကဝိတက်ကလေးနဲ့နောက်ရုပ်နာမည်နဲ့ဒါလေးပေးဆိုကျွန်မကပေးလိုက်တာ900မပေးရဘူး passport လည်းထည့်ရမှာပေးဟုတ်ကဲ့တကယ်လဲ3ရက်ပဲကြာအဲ့3ရက်ကျွန်မအဲ့တကယ် passport ထည့်ရကြည့်လိုက်တော့ငါ့ရဲ့ပုံမှာ9ရက်လာပေါ့နော်ကြည့်လိုက်တော့တပ်ပေါ့ဟုတ်တယ်နာမည်အရင်းနဲ့ကြောင်းပါလားအကုန်ပါလေအကုန်ပါတော့ကျွန်မလည်းယူထားတယ်ပတ်စံအဲ့ဒီလိုလုပ်ခဲ့ရတာပေါ့နော်ဒါပေမဲ့နောက်တော့မှတည်ရဟိုရောက်တဲ့အခါကျတော့မှတည်တာအ
အဲဒါမှားရဲ့အဲလိန်ထားတာဟာရှိဘာကြောင့်လဲဆိုတော့ကိုရန်အောင်လေကျမကိုတင်တင်ဝင်းဟာဂျူမန်မသိဘူးလိုက်ယူလေကဂျူကိုမသိဘူးဘူးကြီးကိုပဲတင်ပြီးမယ်ဂျူကိုမသိဘူးတင်တင်ဝင်းကိုမသိတဲ့အတွက်ကျမကံကောင်းသွားတယ်အခေါ်မခံဘူးအခေါ်မခံဘူးအခေါ်မခံတယ်ကျမရပါတယ်အဲ့တော့အဲ့လိုမျိုးကြီးဖြစ်လာတဲ့ခါကျတော့တစ်ပြေးပြေးနဲ့အဲ့လိုငါတော့ဟုတ်တယ်မင်းကောင်းရောက်တဲ့ခါကျကြည့်ကိုကြည့်ကြည့်ပြောတာပေါ့ကွာဟာ Los Angeles Galaxy တကယ်အင်မဲနံပါတ်ပေါ့နော်အဲ့တော့ New York တိုင်းပိုင်းသွားလဲမိစင်တငယ်ချင်းတွေရှိရဟာဘတ်တက်ကတော့သွားလဲတတ်တယ်မှာကျွန်တော်လည်းပြောဒါမဲ့တဖြည်းဖြည်းအသက်ကြီးလာတဲ့အခါကျကျွန်မပြောချင်တယ်ပို့ပို့ပြီးတော့ပြင်းသွားတယ်ဘာကလည်းဖြစ်ဖြစ်ကျွန်တော်မပြောစေနိုင်ဘူးကျွန်မထင်တယ်အဲ့လားကကျွန်မမှာရှိတဲ့ low in center တွေပေါ့နော်ကျွန်မမှာရှိတဲ့ low in center တွေမပြေဘူးအဲ့တော့ low in center တွေရောဘာတွေများရှိတယ်လဲမဲကြည့်ရင်ကျွန်မလိုချင်ကျမမျောနေတာလေပျော်လင့်နေတာလားအများကြီးပဲထားပါတော့နံပါတ်1ကပြောမယ်နော်နံပါတ်1ကျမပါလိမ့်ချင်တယ်ကျမတို့မြန်မာနိုင်ငံဟာဘယ်စည်ရင်းမှာပဲတည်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 ကျမတို့မြန်မာနိုင်ငံစည်ရင်းဟာဟုတ်အောင်ဆုံးမှာနော်နိုင်ငံမောင်းဘလောက်ရှိမလဲ200ရှိမယ်190တချို့အမားနိုင်ငံမောင်းက140မကောက်ဘူးကဘာကြီးမှာဒါပေမဲ့လည်းတချို့နေရာတွေကမတိကြဘူးမတိကြဘူးဆိုတာဒီစည်ရင်းမရကြတဲ့ခါကျစင်းရတာ190 200အဲ့ပေါင်းချင်းနေစကြည့်ကြည့်လိုက်တယ်ကြည့်လိုက်တယ်ကျွန်တော်တို့မြန်မာနေတာဟိုအောက်ပြန်မှာကြည့်တယ်တော့အဲ့ဒီအောက်ကနေကျွန်တော်ညင့်တယ်ဘယ်လိုမျိုးညင့်တယ်လဲကျွန်တော်ပြောတခါလုံးကကျွန်တော်စင်းတစ်ခုကြည့်တယ်စင်းတစ်ခုကြည့်တယ်ဆိုတာအဲဘယ်လိုစင်းမျိုးလဲဆိုတော့တို့ UN ကတစ်ပြက်တစ်ခါအနေနဲ့စင်းကောက်တယ်စင်ကောက်တဲ့နိုင်ငံလေးနိုင်ငံလေးကိုဥပမာအော်စတြေးလျပေါ့နော်အော်စတြေးလျထားပါတော့အော်စတြေးလျ2005ခုပြည့်တုန်းကအော်စတြေးလျမှာစင်ကောက်ထားတဲ့အခါမှာမြန်မာနိုင်ငံကတော့ထားလိုက်ပါတော့ဒီအဲဥပမာတော့မှာမြန်မာနိုင်ငံဟာပြည်ပြည်ညာမှာလည်းတော့မသိကြတာဘူးအော်စတြေးလျကတော့မြို့အလွန်နံပဲကြီးတဲ့တိုက်ကြီးပေါ့အဲ့ဒီကနေလို့အကောင်းဆုံးဆိုတဲ့တို့ရှိတယ်မှာဘယ်နိုင်ငံဘယ်မြို့ကတော့ကဘာကြီးမှာနေလို့အကောင်းဆုံးဆိုတဲ့မြို့ရှိအဲ living standard အမြင့်ဆုံးကတော့ဘယ်နိုင်ငံမှာဆိုကျွန်တော်တို့အဲ့ဒါလေးကိုယ်နဲ့မဆိုင်ဘူးတကယ်မဆိုင်ပါဘူးဒါပေမဲ့လည်းမဆိုင်ပေမဲ့ဟိုကျွန်တော်တို့ window shopping လို့ပေါ့နော်ဆိုင်ဘူးဒါပေမဲ့လည်းဟိုဘယ်နိုင်ငံမှာတော့ဘာလေးတွေဝင့်နေကြတယ်ဘယ်အိယာခင်းလေးကတော့ဘယ်လောက်ကောင်းတယ်ကျွန်တော်အခုဆိုရင်ကျွန်တော်မတက်ဖိုင်ကြရင်လိုက်ပို့ပေးပါလို့ပြောတာ IKEA ကျွန်တော်ငွေနိုင်ပါဘူးဒါပေမဲ့လည်းတို့တွေဘယ်လိုများအိယာလေးတွေနဲ့အိကြတယ်လေပေါ့နော်ပြီးတယ်အဲ့တော့အခုကျွန်မအဲ့ list ကြီးကြည့်ရတာ window shopping လို့ပါပဲကိုယ်နဲ့မဆိုင်ဘူးဆိုတာသိတယ်ရဲ့မှချင်းနေကြည့်မိတော့အော်စတြေးလျဟာဂျမန်ရဲ့စတန်ဒတ်ဘလောက်မြင့်တယ်ဆိုတာကမ္ဘာမှာဒုတိယအဝေးလာတယ်ကဝေးပြီးပြီဆိုရင်ကျမတို့ဘယ်တစ်နှစ်အထိပဲအသက်ရှင်နေဆိုတာတခါလေဟိုစိတ်ရင်းစရာအကန့်အလတ်တွေကကျမတို့မြန်မာနိုင်ငံမြန်မာနိုင်ငံအမျိုးသမီးနဲ့မြန်မာနိုင်ငံအမျိုးသားတွေမျိုးသားတယောက်ဝေးလာတယ်ဒီဦးဝဲဆိုတာနဲ့တူတယ်တဲ့သူကဘယ်တစ်နှစ်အထိပဲအသက်ရှင်နေပြန်ရပေါ့ဟုတ်ကျမပေါ့မှာဒါပေမဲ့ရေဦးကတွက်လိုက်တဲ့အခါကျစမ်းနာပေါ့နော်ဆရာကြီးဦးမျိုးဆိုရှင်ကျမတို့မြန်မာနိုင်ငံရဲ့အမျိုးသားအသက်ရှင်တဲ့အမျိုးသားတဲ့ကိုယ့်နှစ်ပို့ပြီးတော့ရှင်နေကျမတို့မြန်မာနိုင်ငံမှာအမျိုးသားတယောက်အသက်58 59ပဲရှင်ကိုရှင်58 59ကျော်လို့ရှင်မြန်မာနိုင်ငံသားမှာနေရရင်ကဆုလက်ပဲနော်ဒါတခါလဲနိုင်ငံတစ်ခုမှာlife expectancy ဆိုရှိရတယ်เนาะငွေလာတဲ့တန်တဲ့တက်တန်လူတက်တန်ဆိုရှိတယ်အဲ့လူတက်တန်ကကျမတို့မြန်မာနိုင်ငံအနေမှာဒါပေမဲ့ကျမတို့အနေဆုံးလားဆိုတော့မဟုတ်ဘူးเนาะကျမတို့လည်းနေလာအော်ကျမတို့လည်းနေလာဆိုတော့အာဖရိကပေါ့အာဖရိကနေလာတယ်အဲ့သူတို့ကတော့ဆိုမာလီယာနိုင်ငံရှိမှာပေါ့เนาะအဲ့လိုမျိုးဆိုလို့ရှိရင်တချို့ဆိုလို့ရှိရင်เนาะအသက်39လို့40လို့စစ်တင်တက်နေတဲ့နိုင်ငံမျိုးပေါ့အဲ့လိုမျိုးဆိုလို့ရှိရင်လူတက်တန်ညှော်လင့်ချက်ကနေရအောင်เนาะကျမတို့ရဲ့ညှော်လင့်ချက်ကမဆိုးဘူးကျွန်မညစ်တာမို့လို့တော်ရတယ်နော်ကျမကလို့သေးတယ်ကျမရဲ့အသက်နဲ့ဆိုလို့ရှိရင်ကျမတို့အမျိုးသမီးကြတက်တာမရှိဘူးနော်မနာလို့မရှိပါဘူးအမျိုးသားနဲ့အမျိုးသမီးနဲ့တက်တာမတူပါဘူးသုံးနှစ်လေးနှစ်တော့အမြဲကွာအမျိုးသားတွေကသုံးနှစ်လေးနှစ်ပို့ပြီးတော့အသက်တူတယ်နော်ဘာကြောင့်လဲဆိုတော့ဒီလိုမှအချိန်တိုင်းပြောပြအောင်အခုတော့မပြောသေးဘူးနော်ဒါပေမဲ့ကျမကတော့တက်တာမရှိတာမှမြန်မာမျိုးသမီးကျမဖြစ်တဲ့အတွက်ကျမနောက်ဒီရရင်ခုနှစ်ပြည့်ကျမတို့ကခုနှစ်ပြည့်လောက်တူတူတူတက်မှတ်တာလေ UN က
တ်မှတ်ထားတဲ့ပုံစံအရဆိုရင်ကျမနောက်ထပ်ခုနှစ်နှစ်လောက်တော့တက်ရှင်လို့ရပြီ။ညီမအမျိုးမျိုးတွေကိုသူကလောက်တက်မှတ်လဲဆို67 68လောက်တက်တယ်။နော်။ညီမအမျိုးသားတော့58 59။အော်စတြေးလျနိုင်ငံဟာကမ္ဘာတက်တမ်းအရှည်ဆုံးနိုင်ငံတွေထဲမှာတက်တရာပါတယ်။လမ်းများနေချင်းစရာကောင်းတဲ့နိုင်ငံတွေ။နော်။အမျိုးသမီးဟာမျိုးသမီးအပေါ်ပြောရှိရပေါ့။မင်းရဲ့လို့ဆိုလို့ရှိရင်အသက်80နှစ်ပြည့်ချင်ပြီ။တကယ်ဆိုအလဲဆုံး80နှစ်ပြည့်ချင်ပြီ။အမျိုးသားကတော့ကုတင်ဆိုးလို့ကတော့ဘယ်လိုလဲ။ဘယ်လိုရှိနေ။ဘယ်လိုဆက်ရှိဘယ်လိုဆက်ကိုလာ။စင်ကောင်းပါနော်။ဘယ်လိုမျိုးရတော့လဲ။ဘာမျိုးဆိုရင်ကျွန်တော်ညီမကလည်းဒါကိုတိတိပို့ပြီးတော့တက်ရှိရှိရေးစင်ချင်တာပေါ့နော်။အဲ့လိုမျိုးအချိန်မှာကျွန်မပြောလို့ချက်ကဟာငါတို့ညီမနိုင်ငံလေးဒီလို medical care ပေါ့နော် medical လို့ဒီက medical လို့ခေါ်တယ်လေသူ medical care system ညာကောင်းလိုက်ဘယ်လောက်ကောင်းလဲအဲ့တော့အဲ့ဒါဆိုလို့ရှိရင်ညီမနိုင်ငံမှာတက်တန်းကအခုဒါနည်းနည်းတိုးလာတာအရင်က55လို့ပါလို့လေအခုဒီတူတူနဲ့နိုင်ငံကပို့ပြီးတော့တိုးတက်လာတယ်လို့သတ်မှတ်ကြတာမသိဘူးပြန်တွက်ကြည့်တဲ့အတွက် GDP ကလည်းနည်းနည်းမြင့်လာတယ်နော်အဲ့တော့နည်းနည်းမြင့်လာတဲ့အခါကျွန်မတို့ကလည်းတက်တန်းလေးနည်းနည်းလေးပို့ရှိလာတာပေါ့ဒါတောင်းမှကျွန်မတို့ညီမနိုင်ငံနာမည်အောက်ကလေးတည်တယ်ကတအားများနေတယ်။နာမည်အောက်ကလေးတည်တယ်လို့ဆိုတာကလေးတော့မွေးလာပြီ။ဥပဲဆိုမွေးလာရင်အဲ့ဒီကလေးအသက်9နှစ်တိနေဖို့အတွက်သူ့ရဲ့ပျော်ရွှင်ချက်ပေါ့နော်။အဲ့ဒီပျော်ရွှင်ချက်ပြောင်းရှိတယ်ကျွန်တော်ကအဲ့လိုတွေးရတယ်။အဲ့တော့တော့ကလေးတစ်ထောင်မွေးလာ။ကလေးအဲ့လိုဥပဲဆိုတော့ကလေးတစ်ထောင်မွေးလာလို့ရှိရင်အဲ့ဒီတစ်ထောင်ထဲကအသက်9နှစ်တိနေခွင့်ရမယ့်ကလေးမမြောက်ရှိဘူး။အဲ့ဒါကိုပြတာအဲ့ဒါကို9နှစ်အောက်ကလေးအသက်ရှင်လို့ပေါ့နော်။ Survival Rate ပေါ့နော်။လာဘလူဂျောလေးဆိုတော့under 5 child mortality rate လို့ခေါ်တယ်။အဲ့မှာနှစ်အောက်ကလေးအသက်ပင်လို့ညီမနေမှာတင်ထားပါတယ်။တစ်ကိုများတယ်။အများနဲ့ဆိုတော့များတယ်လို့ပြောရတာ။သူများနဲ့ရှင်မှာညီမကလဲချင်းများချင်းဆိုတာကိုယ့်တောက်ထဲပြောရတာဖြစ်တယ်လေ။သူများနဲ့ရှင်လိုက်တော့မှအော်သူများတော့ဘလောက်၊ကိုယ်ကတော့ဘလောက်။ညီမတို့ညီမနိုင်ငံမှာဝေးလာတဲ့ကလေးတောက်ဟာ9နှစ်မပြည့်ခင်တင်ဖို့ခွင့်ရတဲ့ညီမကလေးတစ်ထောင်ဝင်ရင်တယောက်လေးယောက်ဟာ9နှစ်မတိုင်ပြီးသင်ချရမှာဆရာကညွှန်ပြောပါတယ်10တက်တမ4ပေါ့နော်ဆယ်ယောက်ဝင်ရင်တယောက်ကတော့သင်ချရတယ်သူက9နှစ်ဒီအတန်းရှိအဲ့တော့ဒါကကျမတို့ကတယောက်လေးလို့ခေါ်တယ်တယောက်လေးပါစတော့ကင်းနေပေါ့နော်တစ်ထောင်အဲ့ကျမတို့ကကျမတို့ဆရာဝင်ဖြစ်နေလို့လားအဲ့ကျမကြီးပုံပြည့်အစိတ်ဝင်စားအဲ့တော့ကျမရဲ့ပြောလေးချက်ဒီထဲမှာကျမကြီးရတယ်ထိတ်ဆုံးတော့ပါတာပေါ့နော်ဒါတရားလေးရောက်တစ်ထောင်ဝင်းရင်တရားလေးတော့သိမှာငါးနှစ်မတိုင်တည်းသိမှာဟောတခြားနိုင်ငံကြတော့ဩပေါ့ကျမတခြားများများမပြောပါဘူးဩစတြေးလျလိုမျိုးမပြောပါဘူးကျွန်တော်လိုက်လက်လက်မှာလည်းမပြီးတာအဝေးကြီးပဲဒီအမေရိကန်နိုင်ငံထားလိုက်ပါတော့အဝေးကြီးရအဲ့တော့ကျမနဲ့နင်းကြီးဆက်ဆက်တာထိုင်းနိုင်ငံကျမမနာလိုရင်းဖြစ်ရတဲ့နိုင်ငံပေါ့နော်ပြီးပြီးတော့ကာချာလေးတော်တော်ဆင်းနေသူများကမဟာယာနတာမဟုတ်ထိရောက်ပါတာဘုရားပါတာလေမဟာယာနမဟုတ်ဘူးကျမတို့နဲ့ဆင်းတယ်၊မြင်ထားခြင်းကလည်းနည်းနည်းဆင်းတယ်၊အစားအသောက်ကလည်းဆင်းတယ်။ဆိုတော့မဆင်းတာတော့မဆိုးရတော့လက်မဆင်းဘူး။ရှက်စ်ပေါ့နော်။အဲ့ဒါကြီးမဆင်းဘူး။အမေနဲ့ကျမအတင်းနဲ့ညှိပြီးတော့သူ့နိုင်ငံတော့ဘယ်တော့ရှိနေလဲ။နော်။လက်ရှာတာပေါ့။လက်ရှာတော့ထိုင်းနိုင်ငံမှာကလေးတစ်ထောင်အရှင်မွေးပေါ့။အရှင်မွေးကလေးတစ်ထောင်မှာ21ယောက်ကတော့အသက်9နှစ်မပြည့်ဘူး။ကျန်တဲ့ကလေးတွေပေါ်မှာတက်မှာပြည့်ပါပြည့်ပြီးတော့ကြော်မှာပေါ့ဆိုတော့တရလေးနဲ့21ဆိုတော့50လောက်ပါကျွန်တော်ပြောပြများလေးစိတ်ကောင်းတော့ဖြစ်တယ်ဘယ်လိုကလေးမျိုးဟာဘယ်လိုအခြေအနေမှာဆုံးချတာပါလဲပေါ့နော်ကျွန်မမြင်ပါတယ်စီးရဲပါစီးရဲတော့စီးရဲမင်းကကျွန်မနဲ့တာနည်းနည်းလေးမြင်လာတာပေါ့နော်စီးရဲတွင်တွင်းကြီးတော့တွင်းကြီးပဲတွင်းကြီးကနဲ့လာနေတွင်းလေးနည်းနည်းတိတ်ကျင်တယ်တဲ့ညာရင်မပြောလဲမတိတ်နေလေးတော့เนาะတွင်းတိတ်နေဩနေရတာချင်းအတူတွင်းနဲ့နဲ့တည်းမနေချင်ပါဘူးတွင်းတိတ်နေလေးပဲပေါ့ပြီးတော့မှအပြင်းပြင်းနဲ့တွင်းတင်ရနေပြီးတော့တွင်းအပေါ်နှာခမ်းလေးပေါ့ဒီနေ့လေးကိုပဲဒီနေ့လေးမြင်မြင်ရတယ်ဆိုလို့လေပြီးရင်တော့ဒီနှာခမ်းမှာနေကုတ်တယ်ကျွန်မတို့ဖြည်းဖြည်းနဲ့အလိုပြောင်းနေပါတယ်ကျွန်မတို့မြန်မာနေဆင်းရဲတယ်ဩဆင်းရဲတာချင်းတောင်းမှချင်းချင်းနေမှာဆင်းရဲလို့လေကျွန်မကကျွန်မကညနေကြတယ်ညနေတော့မကွေးတိုင်းပေါ့နော်မကွေးတိုင်းဆင်းရဲလို့လေချင်းချင်းနေဆင်းရဲလို့ချင်းပြည်ကမှာဆင်းရဲတဲ့ရာခိုင်နှုန်းက80%လောက်ရှိတယ်။လူတရာမှာ20ပဲစားလောက်တောက်လောက်အစစ်တမ်းပြင်ပြီးလေ80ဟာအစစ်တမ်းမပြင်ဘူး။ဟောဘကွေးတိုင်းကျတော့ကျမရင်းမြောင်းတယ်။ဘကွေးတိုင်းကချင်းလောက်တော့မစိုးဘူးပေါ့။ဒါပေမဲ့လေ54ရာခိုင်နှုန်းဟာ
ငယ်တုန်းကလက်ကျမညီမကျမငယ်ငယ်တုန်းကကျမတို့မိသားစုက5ယောက်ရှိတာเนาะ5ယောက်ရှိရဲ့အဖေကအဖေကနိုင်ပြင်းစပါတော့လို့လေနိုင်ပြင်းပြီးတော့တက်ဝင်ရဲ့အရင်တုန်းကတော့ဘယ် smart နဲ့ပြည်သူပဲမသိငယ်တုန်းကကျမအဖေကရင်းနှံတွင်မနေကြပတ်စံလေးရပါတယ်ပြီးတော့ပြည်သူပဲတိတ်တန်ကြီးလေးမှာကျမအဖေကညာကဘယ်တိတ်ညာကြီးနေတယ်ပြင်းတော့ဒါပေမဲ့သူညာမြင့်တာအစိုးရအကြောင်းတော့သူမသိရှာဘူးနော်
ကျမကလည်းဟိုလမ်းလေးလျှောက်ချင်တယ်လူကကိုလက်ဆောရရင်းနေများတယ်နော်သိလို့တော့မရှိသေးဘူးဒါပေမဲ့လေကိုလက်ဆောများပြီဆိုကြတဲ့ကျမအတွက်ကလည်းနည်းနည်းဟိုနှလုံးရောဂါအတွက်နည်းနည်းတိုကင်ယူထားပြီပေါ့နော်အဲ့တော့ကျမအဲ့လိုလည်းကြောက်တဲ့အခါကျတော့လမ်းလေးတော့လျှောက်မှဖြစ်မယ်ကျမတို့ A1 ဈေးကနည်းနည်းကြီးတယ်ကျမအိမ်ကနေပြီးတော့ A1 ဈေးတရာအသွာခြေလမ်းတစ်ထောင်အပြန်ခြေလမ်းတစ်ထောင်တထောင်ဆိုတော့နည်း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 လေကျွန်မထင်တယ်ကျွန်မတို့အနေနဲ့ဒီသက်ရယ်ပေါ့နော်တနေ့ကိုခြေလမ်းတထောင်လောက်ဆိုရှာတယ်နော်အဲ့တော့ကျွန်မကဝေးတဲ့ထောင်ရွေးလိုက်တဲ့ခါကျတိတ်တဲ့အချိန်မှာမပေးနိုင်တော့ဈေးသွားနေကားလုံးသွားပြီခြေကျင်သွားနေအဲ့တော့ကျွန်မဝေးတဲ့ဈေးကိုသွားတဲ့ခါကျအဲ့ဒီဖီမန်တန်းလေးကိုကြော်ပြီးတော့မှခုပဲ10လောင်းဈေးဆိုရှိအဲ့10လောင်းဈေးကိုသွားတော့အသွားခြေလမ်း3လောင်းပိုင်းကဈေးဝယ်မယ်အပြန်ခြေလောင်း3လောင်းပိုင်းက9000 Okay ဒါဆိုရင်သွားရင်လိုင်းကနေမြို့ထဲမှာကားပါကင်အောင်ဝေးလို့သွားတာဆိုရှိတတောင်းတော့ပြည့်ပြီဆိုအဲ့လိုသွားတော့မနေ့ကဆိုရင်အဲ့လိုလေခရီးပင်လေးတွေအောက်ကနေဖြတ်သွားခါမှာခရီးမလေးလာတယ်ပွေးလိုက်တာအော်ပွေးလိုက်တာခရီးမလေးလေးဒါပေမဲ့ကျွန်မနဲ့အတူတွားနေကြတူမလေးကအန်ဒီရဲ့အဲ့ဒီခရီးပင်လေးကိုကြည့်တာဆိုတော့ကျွန်မအဲ့ခရီးပင်လေးကြည့်အော်ကျွေနေလိုက်တာလှလိုက်တာပလက်ပေါင်းပေါ့ပလက်ပေါင်းရဲ့အပြင်ပေါ့ပလက်ပေါင်းရဲ့အပြင်ဘက်ကလမ်းပလက်ပေါင်းရဲ့အတွင်းထဲမှာရင်းနေတာလေးဆိုတော့အဲ့ဒီနေရာကခရီးပင်တော်တော်ကြီးပြီအဲ့ခရီးပင်ကိုကြည့်ထားတဲ့အတွက်ကြာတယ်ပြောပြကျမလည်းကောက်လိုက်တာနှစ်နှစ်နှစ်ပွင့်သုံးပွင့်ပေါ့ဒီမှလေးရှင်သွားရလို့လမ်းပါပြတယ်ကျတော့ကဲသမီးဒီလားပြန်ရောက်ပြောတော့ဆိုတော့အဲ့ဒီခရီးကြီးအောက်မှာခရီးမှကောက်ဝင်ချအခွားကြီးတောက်ရှိတယ်အခွားကြီးဆိုတာအခွားကြီးဆိုတာအခွားကြီးလို့ကျမအသက်ရွယ်နေအခွားကြီးဆိုတာအခွားကြီးပဲပေါ့ကျမအသက်ရွယ်ဟာအခွားကြီးလို့တွေးလိုက်ရင်88နဲ့80ပေါ့အဲ့တော့သမီးရဲ့ဘယ်အရွယ်လောက်လဲလို့ပြောတော့50တော့ပေါ့ခလေးကိုဒီကိုခေါ်လာခဲ့တာသူ့အဖြစ်သား။ခ
တင်းကိုအိမ်မှာထားတာနဲ့ဆိုင်သူနဲ့မကွဲမကွာနေဖို့စဉ်းစားမိမှာပေါ့နော်ကျွန်မဘယ်သူ့ကိုအပြစ်တရားမလဲကျွန်မလက်ထက်ကပြင်မလေးတွေဟာမလှတော့ဘူးကြည့်ပြီးတော့ဒုက္ခပါပဲရင်းထဲမှာဆို့ပါကျွန်မဖြစ်ရတယ်ဘယ်လိုဖြစ်သွားလဲကြော်ချင်းရရဲ့လားပေါ့နော်ဟိုကလေးကိုအဲ့လိုပြောရတော့မကောင်းပါဘူးဒါမဲ့လေအမေမှာဆုံးရှုံးရတဲ့အတွက်ဟိကြော်ချင်းဘယ်လိုလုပ်ရမလဲဘယ်သူတက်သွားမှတောင်မသိဘယ်ကမှလည်းမသိဘယ်သူတန်မှလည်းမသိနဲ့နေလေရတယ်ဘယ်လိုတမီးကျွန်တော်ကစိတ်မကောင်းဖြစ်သွားတယ်ကျွန်မဖြစ်ရတယ်နည်းနည်းမိုးလေးလာတဲ့ဒုက္ခပေါ့နော်တော့တစ်ခါတစ်ခါကျတော့လည်းခေပင်လှပ်ပါလေခေပင်လေးတွေမှလည်းရုပ်ဆိုးပြီးတော့နာကျင်စရာကောင်းတဲ့အတိတ်လေးတွေရှိတာပေါ့ကျွန်မအဲ့ခေပင်ကြီးရှိရသွားတိုင်းအော်ခေကြောင့်အသက်ဆုံးရှုံးတာဒီကလေးက9နှစ်ကျော်ပြီဒါပေမဲ့ကျွန်မတို့လူကြီးကိုစောစောပြောတဲ့9နှစ်အောင်ကလေးတည်လို့နေမှာဒီကလေးပါလာဒါမှမဟုတ်လို့ရှိရင်သူတို့ပြောတာက accident မဟုတ်ဘဲနဲ့အဲဝင်ချောဝင်ပြက်လို့မှတို့များပါလာဘာပဲဖြစ်ဖြစ်ဒီကလေးကတော့မနှစ်ပေါက်လို့ကျင်တာဆုံးသွားချာပြီအဲ့တော့အဲ့ဒါလေးတွေကကျွန်မကကြောင်းနေချက်ကလေးကိုပို့ပို့ပြီးတော့မဖြစ်သင့်ဘူးဒါမျိုးတော့မဖြစ်သင့်ဘူးအမေကလည်းလုံခြုံတဲ့နေမှာကလေးကိုထားဖို့အခွင့်အရေးရှိဖို့ရှိရတယ်အမေကဒီလိုလာခဲ့ပြီဆိုလို့ရှိရင်လည်းဟိုသူ့မှာတခြားကလေးလုံခြုံဖို့အတွက်သူလုပ်နိုင်တဲ့အခွင့်ရှိဖို့ရှိရတယ်အဲ့ဒါဘာကြောင့်လဲကျွန်မတို့ပြင်ဆင်မတတ်ကြဘူးလားနော်ဒါပေမဲ့ဘာလဲဖြစ်ဖြစ်ပြန်ပြတ်ကြည့်လိုက်ရင်ပြန်လာရင်ဘာပဲပြင်ရောက်ဆိုဆင်းရဲခြင်းဆင်းရဲခြင်းဆိုတဲ့ဟာတဝဲတယ်ရောက်လာတဲ့အခါကျတော့ကျွန်မတို့ကကြောင်းနေချက်ကစီရင်ချင်းမှာလွတ်ဖို့အဖြစ်လာတာလမ်းမှာကတည်းကလည်းဖြစ်ပေါ့နော်ဒါပေမဲ့အဲ့ဒီလိုမဟုတ်ဘဲနဲ့ခွင်းကတ်တဲ့ကိစ္စတွေငွေကတ်တဲ့ကိစ္စတွေအဲ့ဒါပါလေကျွန်တော်ညီမတွေအများကြီးပဲတော့ငွေကတ်တဲ့ကိစ္စငွေစည်းပြည့်စည်းမရှိဘူးငွေစည်းပြည့်စည်းရှိတယ်တို့တော့မလုံလောက်ဘူးဒါကြောင့်ဆုံးပါတဲ့အတွက်အများကြီးပဲကံကောင်းတော့ကံကောင်းတယ်ကျွန်တော်ညီမတွေဟာကဘာမှာသူငွေကတ်ဆုံးငွေကတ်လို့အသေးဆုံးနိုင်ငံတော့မဟုတ်ဘူးတော့ပါသေးတယ်ဒါပေမဲ့ကျွန်တော်တို့တတိယတော့တော်လိုက်တယ်မကောင်းသေးရမှာတွေ့ကြည့်တယ်ခွေးလေးလမ်းဘေးမှာခွေးလေးအမင်းရောက်ကျွန်မဒီရောက်တဲ့အခါမှာကျွန်မတခုခုလိုသလိုပဲလို့ခိုင်းတယ်ကျွန်တော်မမြင်ရခွေးကိုအော်ကျွန်တော်တို့စီမှာခွေးဟောမှာပေါ့အဲ့ခွေးတွေဟာတော်လည်းဒီလိုဖြစ်ခါဘူးနော်မထိုးထားတဲ့ဆံလမ်းမှာတစ်ခါခါခွေးကိုလည်းရှောင်ရတယ်ခွေးကနေပြီးတော့ဟိုစွန့်ထားတဲ့ညင်ကျေးအဲ့ဒီညင်ကျေးလိုလည်းရှောင်ရတယ်ကြောင်လေးလေးခွေးလေးလေးဆံထိုးလို့မမြင်ချင်အဆုံးပဲဒီမှာကျတော့အဲတခုခုလိုနေတယ်လို့ပဲခံစားရတယ်ခွေးမရှိဘူးပေါ့တစ်ခါတစ်ခါတော့တွေ့ပါနှစ်ကောင်တွေ့ပြီးပြီကျွန်မတည်ရတော့လေနှစ်ကောင်တွေ့တာသူ့ကြောင်လည်းမဟုတ်သူ့ကြောင်လည်းမဟုတ်ဘူးပိုင်ရှင်ပါတယ်လေပိုင်ရှင်ကလက်ကလေးကိုချိုးလေးနဲ့ဆွဲလာတော့ခွေးကတင်းတင်းတင်းချက်စရာလေအဲ့ခွေးလေးတဲတဲလေးကိုအဝတ်လေးတောင်ဝတ်ပေးထားသေးတယ်။ဟောခေါက်တာပေါ့ဒီကချမ်းတာဟုတ်ကဲ့နော်ဒီကခွေးလေးကအဲပြောရမယ်ဆိုလို့ရှိရင်တော့တော်တော်လေးအခွင့်အရေးရရှာတယ်နော်ခွေးခွေးခွေးရေးပေါ့နော်ဒီပြည်ဆန်ခွေးရရှာတယ်။ကျမတို့စီမှာကအဲ့လိုမရှိဘူးရှိပါတယ်တချို့လူတွေကားပေါ်မှာလေကျမရဲ့ပြည်စင်လေးဆိုလဲကားပေါ်မှာသူတို့အလွန်ချစ်တဲ့ခွေးခွေးကိုတင်သွားတော့ခွေးကရီမော့တ်လေးနဲ့ကိုကိုဒီဒီချစ်သိပြောတာပေါ့နော်ဒါပေမဲ့လည်းအဲ့ဒီခွေးဟာအဲအကောင်ကြီးတပေါင်းမှာတကောင်ကြီးရှိဘူးတသိန်းမှာရှင်ကျန်ခွေရတော့ထွက်ရင်ကောင်းလိုင်းမှန်ပြောတယ်ဒီလိုပဲအဲ့တော့အဲ့ဒီကျမသွားတဲ့ဘက်ကအဲ့ဒီဘက်မှာတစ်ခါတော့ခလေးလေးတက်ပို့ခွေကိုက်ပါတယ်ခွေကိုက်တော့အဲ့ခလေးကတော့ခွန်လေးရဲ့ရှင်းတော့ရှိပြီခွေကိုက်တော့မက်ထရိုဘူးတူတာမရှိဘူးပေါ့နော်ရှိတယ်ခွေရှင်ကဘူးတူတာရှိတယ်အခွေကကိုက်လိုက်တဲ့ခါကျတော့အဲ့ခွေရှင်ကလည်းခလေးနဲ့ပြီးပါခေါ်ပြောတယ်ကျမခွေးဟာကာပစီပြန်ထူပါလေကာပစီထူပြီးသားတည့်တခါထူတယ်ဒါပေမဲ့အခုကာပစီကကျမတို့ခရီးဆက်သွားတဲ့အတွက်ကာပစီကဟိုတုတ်လာတိလွန်သွားတယ်အခုမှတော့ထူပါပါအဲ့တော့အခုကိုက်လိုက်တဲ့ခလေးကကာပစီလွန်သွားတဲ့ရက်လွန်သွားတဲ့အချိန်မှကိုက်တာဖြစ်တဲ့အတွက်ကျမတို့ဟိုစိတ်မကောင်းပါဘူးပေါ့နော်ဒါပေမဲ့ကျမတို့ရောချင်းပြပါမယ်ကာပစီခွေးလုံးကာပစီထူပါကျမတို့စီမှာပြောကားလို့ရတယ်။ကိတုစေးလုံးမှာတော့ထိုးလို့မရဘူး။အပြင်မှာလည်းရှိတယ်နော်။ထုံးစံတိုက်ပေါ့လေ။တော်တော်များများစေးတော်တော်များများကျမတို့ပြီးသူစေးလုံးမှာမရှိကြဘူး။ဘူးစေးပြည်စီကတော့ရှိတယ်နော်။ကိုယ်ကတည်းကဘူးစေးပြည်စီကအထောက်လေးဆိုတော့ကျမတို့ဘူးစေးပြည်စီကခွဲရတယ်လေ။ဒီစေးလုံးကဆယ်ဘူးရတယ်ဆယ်ဘင်းပေါ့အန်ကျူရီဆယ်ဘင်းရတယ်ဆိုအဲ့ဆယ်ဘင်းနဲ့မွေးကိုက်ခံရတဲ့ဆယ်ဆယ်လောက်လာရတယ်အဲ့ဆက်တောင်ရောက်တဲ့ကာလဒုက္ခရောက်တာပေါ့။အဲ့ဆက်တောင်ရောက်တဲ့ကလူလိုရတယ်ဆိုတော့ကျွန်တော်ကနံပါတ်1ကိုက်ခံရလို့အဲ့နံပါတ်1စေးဖို့ပေးလိုက်တဲ့အခါမှာစေးပင်းအခုကျွန်တော်ကတိတ်ထားတယ်ဆောင်းနေရ။အဲ့ခွန်လေးနဲ့ယူသွားပြီးတော့ဆေးစုံမှာတော့ထိုးရတယ်။ဆိုတော့
วลูกชิ้นเนาะต้องกุลีนออกจากมาตั้วถั่วเออกันซุยเองไอ้ต้องกุลีนตั้วถั่วนี่แหละเฉยไม่อยากดีแหละทีมามวยไก่อ่ะสิเนาะไม่อยากตอนนี้แหละกันก้องจ๋าละกันก้องจ๋าแล้วตัวตั้วถั่วนี่แหละเฉยติมวยเรียกแหละตั้วถั่วนี่เฉยไม่ไก่จ๋าเดี๋ยวเปลี่ยนหามาดูโตเต็มกันซุยแล้วดีแล้วสิบาตั้วถั่วนี่ตรงโหมวยไก่เนี่ยตัวเนี่ยตั้วละเนาะอะคุณดีคว้นจ๋าเซลอย่างเลือกไปได้เลยเลือกไปหน่อยเนาะเปลี่ยนอ่ะเลยพออย่างสรุปไอ้คว้นชินน่ะติดตัวก้องมาตู้เนี่ยวางไว้ติดตู้เนี่ยช่วยจัดการต้องละจ่อไว้ในด้วยจม้าโหดีเอาหวยดีได้ก็ไปมาเลยมันเป็ดมันกล้วยดีคลีโหคุยอยู่กับเกษตรกรว่าสัก3ตองไปไปตองต้องเป่าจริงป่ะเนาะตองต้องไปได้ครับดีมีลาสุว่าอยู่ลาได้ภิโรคุยอยู่กับเกษตรกรมาだแม้แล้วกว่าจะยอดได้แต่ยอดกว่าซีมังตัวได้ตัวแล้วจะอนาโหคุยอยู่ไก่คุยไก่ในนานี้โหเลยคุยอยู่แล้วก็ไม่พอเนาะคุยไก่ในนานี้ดิโลให้ผ่านซิไล่เลยซีรีเต็มไล่ที่จะนับတကယ်တော့24နာရီအတွင်းထွက်ပါတော့နော်ဒါမဲ့သူကမိမိရောရောနဲ့မထိုးဖြစ်ကြဘူးမထိုးဖြစ်တော့အဲ့မထိုးဖြစ်တဲ့အကြောင်းကိုပါလေကျွန်မအဲ့လိုပဲဒီကတယောက်ကနေပြောပြတာပြောပြတဲ့ကဟာဒုက္ခလေမထိုးဖြစ်တာဘာလို့မထိုးဖြစ်လဲဆိုတော့ကျွန်မစီမှာတနေ့လုံးမှာတနေ့စားရတယ်ဒီပတ်စံ3000ဆိုတဲ့ပတ်စံဟာတော်ငွေလိုနေတဲ့သူအတွက်ကတော့ရင်းမရစားဆံမိုးစီဖို့ပေါ့နော်ရေဖို့ပေါ့နော်ခင်းရွက်ပစိုးရဖို့ပေါ့နော်အဲ့တော့အဲ့တော့ရေကူးစားပေးရတဲ့အတွက်ကလေးကိုစေတော်မှာပုံမိတယ်။ကန်ဆိုးကျင်တော့အဲ့ကလေးဟာနောက်နှစ်ပတ်လောက်ကြာတဲ့အခါကျတော့အပြားတက်လာတယ်။ဖြားလာတယ်နော်။ဖြားလာတဲ့အခါပထမတော့ဖြားလာမသိသေးဘူး။မသိသေးတော့ဆရာဝန်စီသွားတယ်ဆရာဝန်ကလည်းဒီ history ကိုသူကလည်းမပြောဘူး။မပြောတဲ့အခါကျဖြားလာတော့လေစေကူပီးတော့နောက်တည့်ရက်ကျတော့အနာရင်းလာတယ်စေထွက်တဲ့အနာ။အော်ခွေးကတ်တဲ့အနာ။ပြီးတော့မှဆရာဝန်ကနောက်တည့်ရက်သွားတဲ့အခါကျမှတာပါဖြစ်တာလေဆိုတော့ခွေးကတ်ထားတာ။အော်ကိုယ်ကလည်းမကတားလေလုံးခဲ့တဲ့နှစ်ပတ်ကသူကချားလို့ကတော့နည်းနည်းဖို့ခရံခရံဖြစ်လာတယ်ဆိုတဲ့အခါကျဒါဆိုလို့ရှိရင်တော့ဒါကခွင်းဖြစ်နိုင်တယ်ပေါ့နော်ဆေးဦးလိုသွားပါဆိုပေမဲ့လည်းဆေးဦးလိုသွားလိုက်ပါလေဒါပေမဲ့အဲ့ဒီကလေးဟာတက်မရှိဘူးတုံးလေးရလောက်ခွင်းရုပ်ပြန်တော့ကခွင်းရုပ်ပြန်နေဆိုတာပြန်ပြီးရင် mortality rate က 99.9% ခွင်းရုပ်ကိုက်တယ်ကိုက်တဲ့အချိန်မှာကိုက်ပြီးတဲ့နောက်ကိုကျွန်တော်တို့ကောင်းစေထိုးရင်ထိုးမတော်လို့လည်းလည်းပြစ်ထားလို့ဆိုရှင်တော့ခွင်းပြန်ပြီးခွင်းပြန်ရောတာပေါ့နော်ဘေးမစ်စင်ဖြစ်လာပြီဆိုလို့ရှင်တော့သူ့ရဲ့ဘော်တယ်တွေကတအားမြင့်တယ်တော့အဲ့ဒီကညာတော့အဲ့လိုမျိုးနေကျွန်မမြင်လာတဲ့အခါကျတော့ကြော်တော့ကြော်တာပေါ့နော်ကျွန်မတို့ကကြော်ကြာလေးတွေလည်းရှိပါတယ်ဒါပေမဲ့လည်းပြန်ပြန်တွေးပြီးတော့အဲ့လိုမျိုးလေးတွေပြန်ကြည့်ရင်ကျွန်မလိုချင်တာတွေအများကြီးပဲကျွန်မတို့ကဤသူ့ကျန်းမာရေးစောင့်ရှောက်မှုကျွန်မတို့ကတို့ရဲ့လို့ကိုလို့ရဲ့ဟောက်နိုင်ငံမှာကျွန်မရောက်တာလေးဆိုတော့၄000လောက်ကျွန်မပြည်ပြီနော်ကျမကြိုက်တာတခုရှိသေးတယ်။ကိုကနေမကောင်းဖြစ်လို့ဈေးကိုတောက်ပြတယ်။ private ဈေးကိုပြမလား၊ပြည်သူဈေးကိုပြမလား။ပြည်သူဈေးကိုပြမယ်ဆိုလို့ရှိရင်ပြည်သူဈေးကိုမြန်မာပဲကျမတို့အတွက်ကိုအစိုးရဈေးခံတာရှိတယ်။ကျမလည်းစဉ်းကြီးနေကိုလိုက်ကြည့်အင်တာနက်ပေါ်လာတဲ့ကောင်တာကျမဆိုတစ်ချိန်လုံးအားရင်လေဒီနိုင်ငံမှာရောက်မှကျမအင်တာနက်ကောင်းကောင်းကြည့်လို့ရ။ကိုနိုင်ငံမှာကြည့်လို့မရအောင်ကြည့်ရင်ကိုနိုင်ငံမှာတက်ပြီးတော့လာဝိုင်းလေး။ဆောင်ကလေးရတယ်။ဆောင်ဆောင်ဆောင်အခုကတော့လောက်လို့ရတယ်အတိုင်းဖိုင်လေးမှာဘယ်တော့မှမရှိပါဘူးနော်5ကီလိုဘိုက်တို့ဘာလို့ဆိုရင်အကြောင်းဆောင်ရတော့50မီဂါဘိုက်တော့ပါဆိုတော့တော်ပြီအတလီဘုံဆောင်ရတော့ဒီမှာကျမရောက်တော့ရောက်ခဲ့ဘူးမင်းလည်းမေးပြီးတော့ကြည့်တော့အဲ့ဒီတော့မှကျမဘာတော့တွေ့လို့ဆိုတော့ဩစတြေးလျနိုင်ငံဟာကျမရေးစင်မြင့်ပါလေမြင့်တယ်ဘလောက်ထိအတွက်ကျမရေးစင်မြင့်လဲဆိုရင်တယောက်တယောက်ကိုကျမထင်တယ်9000လေးရတစ်နှစ်ကိုဒေါ်လာ9000လေးရ9500လောက်ကုန်တယ်ဟုတ်ကဲ့ဒါမဲ့အစိုးရ 69% အစိုးရစိုက်ကြည့်တာဟာတဝက်ကြော်တာလေနော်တဝက်ကြော်တော့စိုက်ကြည့်တာလေဆိုတော့နေချင်းစရာကောင်းတဲ့နိုင်ငံဟောဒီထက်တည်းမှာအော်စတြေးလျတိုက်အော်စတြေးလျနိုင်ငံဟာနေချင်းစရာကောင်းတဲ့နိုင်ငံပဲနော်တစ်ကိုပဲရွေးလို့ကောင်းတဲ့နိုင်ငံပေါ့နော်ကြော်စရာလေးပါ GDP ရဲ့ 9.4% GDP GDP လည်းတရားတော်ပြည့်နေနော်တော်တော်ပြည့်နေကျွန်မမေးကြည့်တယ်တနားယူလောက်ရတယ်68တက်ဆိုတာတိတ်မဟုတ်ဘူးဒါဒါတိတ်ဟိုမတားချင်ဘူး20လောက်ရတယ်ဟောကျွန်မတောင်းနေလို့ကအမေကမှအခုတော့မပြောတတ်ဘူးအဲ့ချိန်လုံးကတော့တနာယူ6တက်20လောက်ရရင်ဘုံမစိုးဘူးပေါ့အာအခုကြတာအမေကနှစ်ဆောင်းနေတာပဲတနာယူကို20ရတယ်ဆိုတော့ဒါဆိုရင် GDP ရဲ့ 9.4% ဆိုရင်ပို့ပြီးတော့ညောင်းပါအစိုးရ 69% ပေးနေပြီဟောကောင်းလိုက်တာမအားလုံးမြန်မာနိုင်ငံကြတော့ကျွန်မတို့မြန်မာနိုင်ငံမှာလည်းအထင်မသေးပါနဲ့အစ
ิวยาที่มันเกิดไส้ป่าตะเกียงไส้ป่าเลยหาตาเปล่าบอกดีอ่ะลุยไส้ตาแต่แล้วดีอ่ะอัฐวาเนี่ยบ่เนาะเสร็จแล้วเสร็จอัฐวาเนี่ยตัวเสร็จตัวเสร็จที่มันมีเสร็จกะตะนี่กูลุเดียวด้วยจ้ามาเยต้องซื้อเลย4ดอลลาร์ไส้ตะเกียงตะเกียง4ดอลลาร์ไส้มาเว้ยพี่ๆดิ4ดอลลาร์ซะแล้วมะแหน่รู้ป่ะเนาะ4ดอลลาร์ซะแท้จริงแล้วสิแล้ว4ดอลลาร์ฮะมะแหน่ป่ะกู4ดอลลาร์ซะดังแม้ตัวงานเนี่ยมันใส่อ่ะเก็บซะรู้สิเนาะฮะว่าจังแม้มันมาเปียเสร็จเลยเนาะเปียเสร็จกับเปียเสร็จถ้าว่าเลยไอ้เจ้านี่ก็ไม่พี่ดอกแล้วจม้าเจอถึงเนี่ยเจ้านี่อ่ะก็ไอ้ญอลิ้นเจ็ดจม้ามาชื่อเนี่ยไอ้ญอลิ้นเจ็ดเนี่ยปี้จริงอ่ะปี้จริงนี่จริงเนาะบลูยาจม้ามาชื่อเนี่ยนอกถ้าญอลิ้นเจ็ดนี่ก็เลยတကယ်လို့ဒါတန်းစီရမယ်ဆိုဆရာချင်းဦးညောင်တော့ပြောလို့ရမှာပေါ့အချိန်စိတ်ပါအဲ့တော့ညောင်လေးချက်ဒီ1 2 3လေးပြောကြည့်လိုက်နော် 1 2 3 1 2ပြောကြည့်လိုက်ရင်အခုဒါကျမရဲ့ပြဿနာပြီဟောလက်ပေးလိုက်တို့ရမှာဆိုတော့လေကျမလက်ပေးတာလေးတွေလည်းနည်းစေချင်ကျမလုပ်လိုက်ပါနော်နည်းစေချင်ကျမကဒီအခုကကျမ69လုံးကအပြင်ထွက်လာတော့ပေါ့ပဲကျမထင်တယ်အဲ့900လေကျမပေးရတဲ့ဟို passport က900သူတောင်းနေယူလာပေးဖို့နော်သူကเสร็จแล้วตัดสายนาไปเลยล่ะตู3แยกเนี่ยพาสปอร์ตนี่ถอดออกกระเซ็นก็เลยไอ้กระเซ็นเนี่ยลำหมักก็เลยไอ้ลำหมักเนี่ยนะลำหมักเนี่ยตู่ๆไปตู่ๆก็มาลำหมักก็มาไม่รู้หรอกไอ้ลำหมักเนี่ยสรุปจมูกเราจะตึกแค่เลยล่ะตัวตู่ด้วยก็ตึกเลยไอ้หนูเลยเอาอเซ็นเพียงท้อมวยอ่ะบาริเนี่ยบาริเนี่ยตัวนี้ไอ้ละไปได้กิษาจมูกกูเนี่ยละไปเลยส่วนจมูกอะเพชรเกมป่ะเนาะจมูกไม่ตีหรอกอ่ะဒီကိစ္စကကျမအဲ့လိုလေမဲလို့ကိုးနန်းလို့လေမဲလို့ကျမမသိလို့ကျမပေးလိုက်တာပါသိရင်ကျမလွတ်ဖြစ်မယ်မထင်ပါဘူးဒါကိုယ့်ကိုပြန်ပြီးတော့ပြန်ပြီးတော့နောင်တော့ပြန်ဖြေရပေါ့နော် unite ထဲမှာ healing conscious တော့ရှိတာပဲအဲ့ဒါလေးတွေ့ကျမစိတ်မကောင်းဘူးသို့တော့ဒီကိစ္စလေးကျမပြင်ဆင်ချင်တယ်ဩလက်ပေးလိုက်ဆိုလို့နော်ကျမတို့မြန်မာနိုင်ငံဟာ2000လောက်ကစည်ရင်စည်ရင်စည်ရင်ကျမစည်ရင်တိတ်သွားတာပါစည်ရင်တိတ်သွားတာပါတော့စည်ရင်ကိုကြည့်လိုက်လို့ရှိရင်နံပါတ်1ပြန်တော့လေပေးလိုက်ယူကိစ္စ corruption လို့ပြောတာပေါ့နော်အကျင့်ပြတ်တဲ့စားခြင်းကိစ္စဟာမြန်မာနိုင်ငံနဲ့ရှိတာပဲသူများနိုင်ငံနဲ့ရှိတာဒါပေမဲ့ရှိတာမှာအရှိအများဆုံးနဲ့အရှိအနည်းဆုံးတော့ပွားတာပေါ့အရှိအနည်းဆုံးဆိုရင်ပြန်နံပါတ်1 1ရှိတော့ရှိတယ်သို့တော့မရှိတော့ဘူး2အဲသူလည်းနည်းနည်းလေးတော့ရှိတယ်ဒါပေမဲ့ဒါမပြောပါတော့အဲ့လိုနဲ့3 4 5နိုင်ငံမှာပြ90စည်ရင်လို့ corruption အတွက်စည်ရင်လို့ခါတဲ့နိုင်ငံမှာပြ90ရှိတယ်အဲ့တော့ကျမမြန်မာပြည်သူပဲကျမကိုယ်တိုင်လည်းဒီဒီကိစ္စနဲ့မှာဒီတရားခံအဖြစ်ကြံ့ရပါပေါ့နော်ပါခဲ့ဘူးတော့ကျမတိတ်မပြောနဲ့မှာပါတော့ပါမှာပါမှာလေဒါပေမဲ့ညာတော့ပါမယ်တော့ဒီပေါ့နော်ပြ90ဆိုတော့ဟိုတစ်တင်တစ်တင်ကျမသိတယ်အဲ့တော့တော့ကျမသိတယ်တစ်တင်တစ်တင်ကျမမကြည့်ပါဘူးဒါပေမဲ့လေ90 80 90လောက်ကျတော့အဲ့လောက်လောက်များရှိမှလားပေါ့အဲ့လောက်ကိုစည်ရင်လေးနဲ့မတွေ့ဘူးပြောရင်ဒါအေးတယ်များကျတော့လည်းညာရင်လားဒီပေါ့ဒီလေတတတတတတမတွေ့တက်တာရောက်သွားရောအော်ဒါဆိုကျွန်တော်90တော့ပို့သွားနေတယ်နည်းနည်းတခါတခါတင်းစက်စက်ဒီ90ဒီပို့တာဟာမဲဘူးရောရှင်ကျွန်တော်လည်းလမ်းစားနေတယ်ဆိုပါဘူးเนาะဆိုမာလီယာနဲ့
ကြည့်ပုံပဲနော်အเจ้าသူကြီးတဲ့ပုံစံပါဘူးတော့ဒီတိုင်းပဲဝန်နေနေရတာပေါ့နော်အဲ့တော့အဲ့ဒီမျိုးလေးချက်ကလေးတွေပြင်ဆင်ခြင်းတဲ့ဒါ corruption နဲ့ပတ်သက်လို့နောက် trans women ကျွန်မပြောလိုက်ချင်ပါတယ် gender နဲ့ပတ်သက်လို့ကျွန်မတို့မျိုးသမီးတွေ gender equality ရမှာမြန်မာနိုင်ငံမှာတချို့ကပြောကြတယ်မြန်မာမျိုးသမီးတွေမှာလည်းအင်အောင်ကျသွားလို့ရှိရင်ဥပမာဆက်ချင်ဦးလို့ပေါ့နော်ဆရာအင်အောင်ကျသွားတယ်ဆရာဟာချင်ဦးညိုထားတော့ချင်ဦးညိုထားလိုက်ဆရာရဲ့မွေးတဲ့နာမည်အဖေမေးပေးထားတာဦးကျော်ဆိုတာဆရာရဲ့မျိုးသမီးနာမည်ဟာဒေါ်မြင့်မြင့်အေးနော်ဒေါ်မြင့်မြင့်အေးဟာချင်ဦးညိုနဲ့ရလိုက်တော့လည်းပဲ Miss ကျော်ဆာမဖြစ်တော့ဒေါ်မြင့်မြင့်นี่ตัวเนี่ยคุณน่ะเนี่ยจะบอกอะไรเนี่ยจ้ะตมารู้มาไอ้คนเยชื่อยูทมี่จ้ะค่ะยูทาจ้ะเนี่ยอยู่แล้วไปมั้ยตู้เนี่ยเนาะตู้นําเนี่ยตมารู้ว่ามิสตู้มิสจอสวาถ้าว่ามาดอลินุยส่วนเองเสียมาเนี่ยยูทาเนี่ยเนี่ยผมจะโดเลยเสียแล้วมิสนุนุโดโดขอจังนุนุยเนี่ยเนาะเออญาติมี่เนี่ยหลุดไปเองยูทมี่ตัวเองยากอ่ะเอဟုတ်ပါတယ်အဲ့လိုတွေ့ကြည့်လိုက်ရင်တော့ဟုတ်တာပေါ့နော်ဒါပေမဲ့လည်းမသိမသားလေးတွေနဲ့ကျမတို့ကအခွင့်အရေးတွေညှင်းနေတာလေရှိတာပဲအခုဆိုဒုဝင်ကြီးတို့ဝင်ကြီးတို့ကအခုမှကျမတို့မျိုးသမီးဝင်ကြီးမျိုးသမီးဒုဝင်ကြီးကအခုမှကြားလို့ရအိုးရေလုံးကများဘလို့မှမမျော်မှန်းနိုင်ဘူးလေနော်စစ်ဆိုးရတဲ့ထက်မှာဆိုတော့ဒါကျမတို့မျိုးသမီးတွေမတော်လို့လားဆိုတော့အဲ့လိုတော့မဟုတ်ဘူးတော်ကြပါလေတော်တာကြီးလည်းအများကြီးပဲဟိုးရှင်းရှင်းခေတ်ပဲဒါပေမဲ့လည်းတော်တိုင်းလည်းမရဘူးကျမတို့မှကလစီလင်မဲဟုတ်လားကလစီလင်ပေါ်ကနေပေါ်တင်မဲဒီလိုစီလင်လုပ်ထားကြလားလို့ဒီစီလင်တော့စီလင်ရှိတာပဲပေါ့နော်အဲ့တော့အဲ့အရာကိုလည်းမြန်မာလူသမီးတွေကိုယ်တိုင်ရောမြန်မာမျိုးသားတွေကိုယ်တိုင်သိပြီးတော့ဆင်စစ်တယ်မဖြစ်ဘူးလို့စိတ်မှခံစားရတယ်ဂျင်ဒါအီကွယ်လီပေါ့နော်ဥပမာလေးတစ်ခုပြောရင်ကျမတို့မြန်မာရုပ်ပြန်တားနေပါလို့လေ MRTV တို့ဒီမှာတော့တချို့ပေါ့မှာလားမသိဘူးနေရာတန်ဖိုးတွေမှာလားမသိဘူး MRTV 4လားပါလားတခုရွှေ FM ရွှေ FM ရတယ်လို့ပြောတယ်ဒါပေမဲ့မမေ့သေးဘူးလို့ဒီမှာအရင်ကကြော်ညာလေးနေအဲ့လိုမျိုးဒါက mass media ပါတယ် mass media မှာပါလာတာနိုင်ငံရဲ့တကယ့်အဖြစ်ဖြစ်တယ်ဒီကျမတို့စာရေးတယ်စာကျမတို့ဝိတ္ထုမှာ mass media ထဲမှာမပါဘူးရှင်ဒါကြောင့်လို့ဆိုတော့ကျမတို့ဝိတ္ထုရဲ့အုပ်ရင်ဟာဘာမှမရှိဘူးကျမဝတ်ထုဖတ်တယ်မှာနည်းနည်းလေးပဲဒါပေမဲ့ TV တခုထိုင်ကြည့်နေတယ်ဆိုတာအိမ်မှာကော့ TV မရှိရင်တော့မှကျမထိတ်ပါလေ TV ရှိတဲ့အိမ်သွားပြီးတော့ကျတော့၄၅၀လောက်တော့ပတ်ကြည့်နေကြည့်လို့ရတယ်အဲ့တော့ကျမတို့ကတော့ mass media ပေါ့ mass media ကပါတယ်ဆိုလို့ရှိရင်ဒါအားလုံးသိကြတာပဲတော့အဲ့မှာကျမသတိထားမိတဲ့ကြော်ညာရှိတယ်လူမျိုးသားရဲ့အခွင့်အရေးကိုပြောတာเนาะကျမတို့ရလားမရဘူးလားဆိုတာကြော်ညာရမှာပါလဲဆိုတော့လက်ရှိတဲ့ဆက်တာကြော်ညာလက်ရှိတဲ့ဆက်တာโอเชียนามเนาะไอ้หนูจอยน่ะไอ้ขาจ้ะรอสับปลายีนี่ปูเลยป่ะเลยยกชิมิตมีนี่ป่ะเลยซี้ปลานี่ล่ะป่ะเออแล้วสับปลายีปูเลยก็ละทองพี่แล้วทีปูเลยอ่ะซี้ไล่ลงชื่อตะลงพี่แล้วตอกเปียงตัวละนี่สับปลายีนี่ดิเซทเทนที่ได้ก็บะกันนี่ก็ซี้ปลาเลยซี้พี่แล้วตะดิแบบกูปริตัพแบบกูแตกพี่แล้วนี่ตั้งพี่แล้วตอกเปียงตัวละเลยจอญญาเนี่ยมีทีนะยกชิมิตมีนี่ขายติ้งจีเนี่ยအတင်းကြီးတိမာပါချော်ချော်လေးချစ်စရာလေးတကယ်ကိုဟာတာဆိုရင်ခိုင်တင်းကြီးဟာတာဆိုကျွန်တော်သိကြတာပဲကုညာမင်းသမီးတွေကဟာတာလို့ရနေတဲ့ကိုထိန်းသေးတယ်သူ့အိမ်ကြီးခိုင်တင်းကြီးကဟာတာလို့ဘာအိမ်ကြီးမှမထိန်းမဲနဲ့သူဖြစ်တတ်တဲ့ဟာတာလည်းကျွန်တော်တို့ချစ်တယ်အော်သူ့အကြည့်ပြီးတော့အော်ကိုရှင်းဆက်ပြတာမသိနော်ဒါမို့မို့လဲထားပါတော့ဆက်ပြနာမည်တစ်ခုပို့ပေါ့ကျွန်မပြောရင်ကျွန်မကြင်ညာပေးရကြမှာဆိုတော့ကျွန်မပြောတော့ဒါတော့ပြောင်းပြောပြီးသွားတယ်အဲ့ဆက်ပြလေးကိုတကြင်ညာပြီးတော့တိတ်ကောင်းတာပဲတိတ်ပန့်ပြီးတောက်ကြံပတ်တင်လာကြအားလုံးကလည်းအဆက်ပြဝဲတော့တုံးကြတာပေါ့နော်ကျမအိမ်မှာလည်းအဲ့လိုပဲကျမအမလေးကျမဒီမလေးအားခံသိချင်တွေ့လာတဲ့ဆက်ပြသူကစဉ်းစားတယ်ကျမတခါတခါကြားနေတဲ့ gender sensitivity နည်းနည်းရှိတော့ဘာဖြစ်လို့အကန့်ဆင်းတဲ့ကိစ္စကိုခံသိချင်နေကြော်လာတာပါလဲပေါ့နော်ကျမစမှာတော့ဆက်ကြော်လာရှိရှိလေးလေအနာဝစီအနာဝစီစာအားသေးဘူးတိတ်ကိုအလုပ်တွေပါပြင်မှန်းတဲ့ခါကျကွန်ပျူတာလေးရိုက်ရတယ်အလုပ်တွေတော့ရုံးမှအလုပ်လုပ်ရတဲ့ဒီကောင်ကလည်းခါကျတော့ကျမတို့အဲ့အနာဘုံစီတောက်တောက်လိုက်ရေလေးနဲ့တောက်လိုက်လို့ရှိရင်လမ်းဆန်းပြီးတော့ဘလောက်ပဲ fine အပုံကြီးပဲဖြစ်နေလို့ဒီကျမတို့အားရပါနဲ့လုံးလုံးရရတယ်ပေါ့အဲ့တော့အဲ့ဒီအနာဘုံစီကြော်ညာကြတော့ထွန်းထွန်းနဲ့ကြော်ညာထွန်းထွန်းဆိုတာလေ example လေးစကားရုပ်ရှင်မင်းသားလေးလုပ်ရဲ့အဆိုတော်လေးလုပ်အကျမစဉ်းစားကြည့်တယ်ထွန်းထွန်းကအလုပ်ကအများကြီးလုပ်ရတယ်ရုံးမှာပေါ့ခေါင်းကြီးလည်းကုန်းလည်းဖိုင်တော့အများကြီးပေါ့ခေါင်းကြီးကုန်းပြီးတော့အဲ့လိုဖြစ်နေတဲ့အချိန်မှာအနာဘုံစီလေးတကယ်လို့ပောက်ပြီးတဲ့ကလမ်းဆန်းပါတော့အလုပ်တွေဆက်လုပ်တယ်။ခိုင်တင်းကြီးကအိမ်မှာခိုင်မှာပဲ။ပကံစင်းနေတာ
တကယ်လို့များခိုင်သိချီကအနာဝစီတော်လာပြီရောဒီဘက်မှာတော်လာဘယ်တော့ကောင်းလဲရှိတဲ့ချုံပေါ်ကလေးတွေတနာဖို့ကောင်းတယ်
ပေါ်ပြရကျွန်မတိုက်တယ်ဆိုတော့လေကျွန်တော်မြန်မာနိုင်ငံကအပင်ကြီးကြီးတွေပေါက်တဲ့နိုင်ငံမဟုတ်ဘူးတို့စီမှာပေါက်တာကအများထင်တော့ bush ပေါ့နော်နိုင်ငံမှာခါလာဆိုဟာတဲ့စဉ်းစားတယ်ဩစတြေးလျ is bush country bush ကြီးတော့နော်ဒါပေမဲ့အခုဒီနေ့တော့ဒီနေ့ပြင်လက်မှတ်ကြရင်တော့ကျွန်မ garden တစ်ခုကိုလိုက်ကြည့်ချင်တယ်မဲတောင်းဟာဩစတြေးလျတိုက်မှာ garden city ဖြစ်နာမည်ကြီးပါတယ်ဆိုတာ garden ကျွန်မကြည့်တယ်ဟုတ်တော့အကူနောက်ပြောပြတယ်တို့စီမှာအဲ့လိုတူးလိုက်တဲ့ခါမှာလေဒီ boost လေးတွေဖြစ်ဖြစ်တကယ်ဆို boost ဆိုရင်ကျမတို့စီမှာအတစ်ပင်ကြီးတွေတောင်ပါဗျာအမြက်ကနေပြိုးပြွက်ကြချွေးလီကိုပို့လေးနေတာလေနော်ချွေးလီစားလေးဟိုညမနေငံကနေပြောကုန်မှုဆယ်ကျော်တောင်းလို့ရှင်တရုတ်နိုင်ငံနေဆက်အဲ့ချွေးလီရတရုတ်နိုင်ငံနေဆက်မြို့ကိုတရုတ်နိုင်ငံတွေကအဲ့လိုပို့လေးရတယ်ဒီ boost တောက်တာလက်တောင်ချင်းဒါပေမဲ့ဒီမှာကျအဲ့လိုမျိုး boost လေးတွေကိုတူးလိုက်တိပတ်တနေရမှာပြန်ပြီးတော့ပေးထားတယ်သိခါလေအဲရှိနေတာအကုန်လုံးတူးရမယ်ဆိုရင်အဲ့ရေစီပါလေးပေါ့ကအပင်လေးမှာစမ်းရမြက်ပင်လေးတစ်ပင်ကအစလုံးဝအလားအလာဆိုရှင်ပြောသိခါလေတူးတယ်တူးတယ်တူးတယ်ဟုတ်တယ်မားနဲ့ကြာတယ်မဆက်ပြစ်ကြာတယ်ဒါလေးကိုအရင်ကအပြင်မှာထားပြီးတော့ပြီးသွားပြီဒီနေရာကိုပြီးသွားတဲ့ဆက်ပြစ်ကဒီနေရာကိုပြန်ပြုတ်ကြပို့လိုက်တာအခု15နှစ်မှာပြန်ကြည့်လွန်ခဲ့တဲ့15နှစ်တုန်းကဒီနေရာမန်တူပါတယ်ဘယ်သူမှပြင်နေနိုင်ဘူးအဲ့လိုကပုံစံတိုင်းဒီကဒေတာအပင်ကြီးနေတယ်ထားတယ်ဆိုကျမလေးပြောလဲလိုက်တာကျမတို့မြန်မာနိုင်ငံမှာရွှေတွေလည်းတူးကြပါတယ်ကြောက်စိတ်တွေလည်းတူးကြပါတယ်ကုလိုမြင့်ဆိုတာလေကြောက်စိတ်တူးရဲ့နာမှာတိတ်နာမည်ကြီးတယ်အခုကုလိုမြင့်ဘေးနားလေးကနန်တော်ဆယ်နေတာအဲ့နန်တော်ဆယ်နေတာကကုံမလေးကြော်ကြော်ကြီးပေါ့နော်ရွှေတိတ်ထွက်တယ်အဲ့တော့ကျမတို့သွားတဲ့အခါကျတော့ဒီနေရာကတော့အရင်ဆုံးကဒါရွှေတူးရဲ့နေရာကိုကြည့်ကြည့်လိုက်ဘာအပင်မှမရှိတော့ဘာမျက်စိမှမရှိတော့ကြောက်စိတ်ပုံကြီးတွေမှာတောင်လိုပုံကြီးတဲ့ကြောက်စိတ်ပုံကြီးဒီနေရာကအရင်ဆုံးကချောင်းတစ်ခုရှိခဲ့တယ်ဆိုတာပြန်ပြီးတော့မှယုံတော့မယုံတာလုံခဲ့တဲ့ဆယ်ပြည့်လောက်ပေါ့။ဆိုတော့ကျွန်မအဲ့ဒါတွေ့ချင်တော့ဟောငါတို့မြန်မာနိုင်ငံမှာငါတို့မြန်မာအစိုးရရွှေတူးပါဘူးမတူးနဲ့လို့ပြောပါဘူး။လက်ခံတယ်။သို့တော့သူ့မှာတာဝန်ရှိရတယ်။ဒါတွေ့ရင်ဒါလို့ရင်ဒါဖြစ်ရတယ်။ဒါပြရမယ်ဆိုတဲ့ဟာလေးရှိခဲ့ရင်ကောင်းပါ။ကျွန်မရဲ့ပြောလင်းချက်တွေပြောတာပါ။နောက်ထပ်ရှိတဲ့ပြောလင်းချက်တွေကအများကြီးပဲ။တော့နောက်ဆုံးအနေနဲ့ကျွန်မခါတိုင်းပြောနေကြပဲ။ကျွန်မရဲ့ပြောလင်းချက်တွေကိုတချင်နေမှာပြန်ပြီးဖြစ်လာမှာဆိုတော့အတွင်းလေးနဲ့ပေါ့နော်အဲ့အတွင်းလေးနဲ့ကျမကြံရည်ထုတ်ရုပ်ပြီးတော့ပြင်ပါမယ်ကျမဆိုတော့ပြောပါလေဆရာကြီးမျိုးတူကျမတဲ့ရင်ချက်တာလေဆရာကြီးကိုကျမမမီလိုက်ပါဘူးမတော့မီလိုက်တယ်ကျမကံကိုရောက်တာနောက်ကြတာအကြောင်းနောက်ကျမအဲ့ဒီမတော်ဖြစ်တာအကြောင်းဒါပေမဲ့ကျမဆရာကြီးကိုနေတိုင်းနေတိုင်းဆရာကြီးရဲ့ကြံရည်ဖတ်တိုင်းပတ်တိုင်းသင်နေရနေဦးခိုင်းမိပါတယ်ကျမတို့အတွက်ကိုချစ်စရာကောင်းတဲ့အတွင်းလေးတွေတွေးပြီးအောင်နောက်ဘာမှပေါ့ဘူးချစ်မိအောင်เสียดีอ่ะคงตรอดโดดยายทาแกอ่ะตะเบียนยูเสร็จกระป๋าไอ้ตะเบียนยูเสร็จกระป๋าตะมารู้ซี้ดัดดิบล็อกไปจ่าๆไอ้กระป๋าโจ้ไล่ไม่ชินฮะตะฉิ่งๆมาတော့งารู้กูว่าปะเนาะกูตะฉิ่งหลูก็โดคิกกูก็ยောက်หลานนี่มาไม่เลยป่ะโดบะมาเสียดีพยายามไปมาเสียสู้ป่ะวะเลยเนี่ยเสียสู้เนาะสู้ได้แต่ตะมาเลยไม่สู้หรอกเสียตะมาไม่ติดแล้วအခုတပြည်ညိုကျမပြောပါမယ်အဲ့ဒီတပြည်ကိုညိုရွတ်ချင်းအားဖြင့်ကျမတို့နိုင်ငံမှာပျော်လင့်နေရတဲ့ပျော်လင့်ချက်တွေတစ်ချင်းချင်းကြားနေတာပါလို့ကျမအတွင်းနဲ့ပေါ့နော်ကိုယ့်ကိုယ်ကိုတွေးမိပါတယ်အတွေးပါဆုံးဖို့ပြေသူကောင်းပါတဲ့တပြည်ညိုငါကောင်းပါတဲ့တပြည်ညိုတို့ပြည်မှာတို့မိန်းကမ်းပါတယ်တပြည်ညိုရွှေဘူပန်းဟာကလမ်းပြပါဖို့ဘာမလျှော့လို့နဲ့ကျမကလည်းခါခါကြအားလျှော့နေတာပေါ့လားနော်အဲ့တော့ဆရာကြီးကကျမတို့ပြန်ပြီးတော့ကြပြန်ပြီးတော့ encourage လုပ်တာပေါ့နော်အားပေးတာမလျှော့ပါနဲ့။ဘာမလျှော့ရင်လည်းလာတော့မကွက်ဖြစ်မို့လေချိုကွက်သွေးလင်းချက်ဆော့ queen ထက်မှာသူပြောပြောနဲ့ပြည်တော်ကိုပြင်ပြောမှန်းလာပါ။ရောင်ကြီးမှာအောင်စီချွမ်းရအောင်။တပြေညိုရွှေဘူပန်းရဲ့လမ်းချဆိုပြီးအဲ့ကျမတို့လည်းစိတ်တက်တော့ကြတာပေါ့နော်ဒါပေမဲ့လည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ခစ်ကလေးကလည်းကြောင်းလာပြီဆိုတော့2017ကနေ2012နည်းနည်းလေး freedom of expression လေးလည်းမရတလို့လို့ရတယ်လို့ပြောတော်လေးရပါပြီနော်အကျွန်တော်ကကြောက်နေတာတော့ပြန်တက်မလားပေါ့နော်2015မှာများပြန်တက်မလားဒါပေမဲ့အခုချိန်မှာတော့ကျွန်တော်လည်းတပြေညိုရှင်ကိုပန်းလေးနဲ့ပေါ့နော်ကြိုချင်တယ်ပြန်တက်မလားမလဲဘူးလားတယောက်ကပြောတယ်ကာတွန်းကြာတော့ပြောတယ်လေရကတော့ကြာလေအဲ့ obidian တော့စအားတော်တယ်အဲ့ obidian ကစဝိုင်းလေးနဲ့ပေါ့ကျမတို့ပြန်ပြက်မလားကြောက်နေတဲ့အချိန်မှာကတော့အဲ့လိုပြတ်တာတက်လဲနေတာလဲနေလို့ကြောက်ပြန်ပြက်မှာမကြောက်နေဘူးလဲနေတာသူကခမရောက်စားဘာလို့အဲ့လိုလဲနေတာလဲဆိုတော့ခမရောက်ကိုကြည့်ရတယ်လဲနေတယ်ပေါ့နော်အဲ့ဒါကတော့ကြာပြန်ပြေးထားတယ်ကြိ
ုပ်ရဲ့ရည်ရွယ်ချက်ကလဲနေဖို့ကြာလဲတဲ့အချိန်လို့ဆိုတော့ကျွန်မပြန်မလှည့်ဘူးလို့လည်းပဲပြောပြောပြန်မလှည့်တော့မှလဲများလဲမှာနော်ကျွန်မဆိုရင်2019ခုကျွန်မတို့ဆိုရင်ကဆိုတာ2019ဘာလဲဖြစ်ဖြစ်လာတော့မကွက်ဘာမလျှော့လိမ့်နဲ့လာတော့မကွက်ချေဖို့လေကျိုးပဲတွင်းလေးချက်ဆိုတွင်းချက်မှာသူပြောပြောနဲ့ပြီးတော့ရည်မျောမှန်းတာပေါ့ရောက်ဒီမှာအောင်စီရွမ်းတာအောင်တည်ညူရှေ့ကိုပန်းရည်နဲ့ပန်းတာစီလေးအားလုံးပဲဆရာခမရော9နာရီနောက်ဆုံးပြီဆိုဆရာ